Dinema join the river Shila. Dinema join the chain, let down be no. Oh, Mateo Shile, things are okay, okay. And the transcript was Shempia many, no? So, two is a certain number who speaking change the animal, so, but get a mic device, a low mellow who's like a some shoe, no? Simply there. A recording you tare, piano tempe map, no? Oh, script ga be on look so podcast ရဲ့နောက်ဆုံးပြီးခဲ့တဲ့ဘက်ကထုတ်တယ်ဟာပေါ့နော်ဆိုတော့ဒါကအချိန်ကတော့တနာရီလောက်နဲ့ပြီးကျင်တယ်ပြီးမယ်ဒါပေမဲ့တကယ်လို့အသေးစိတ်ရှင်းပြတာနည်းနည်းလိုသွားလို့အချိန်ကြော်နေကြော်သွားနိုင်တယ်ပေါ့နော်ဆိုတော့တနာရီတကယ်လို့ကြော်သွားလို့နောက်ဘက်မှာမအားဘူးတစ်ခုနဲ့တိုက်နေတယ်ဆိုလို့ရှိရင်group chat ထဲမှာရေးပြီးတော့ leave လုပ်ချင်လုပ်လို့ရနော်အားနာစရာမလို okay so ဒီအပုတ်ကအမှန်တော့မူလပေးတဲ့အခေါင်းစဉ်ကtowards or away from ဆိုပြီးတော့ပေးမယ်ဆိုပြီးတော့စဉ်းစားထားတာဒါပေမဲ့အဲ့ဒါနဲ့မပေးပြလိုက်ဘူးမပေးပြဖက်နဲ့နည်းနည်းပိုရှိတဲ့ခေါင်းစဉ်ဖြစ်သွားတော့เนาะဆိုတော့နားထောင်ပြီးပြီလားနားထောင်ပြီးတဲ့သူ script တွေပါနည်းနည်းဖတ်ကြည့်လိုက်ပြီဆိုလို့ရှိရင်ကြိုလောက်ထားတဲ့သူရှင်းတစ်ချက်လက်ထောက်ပါเนาะဘယ်ရောက်ရှိတယ်လဲညချယ်ရီထွန်း4ရောက်ဟုတ်ပြီ okay ဟုတ်ပြီဒါဆိုရင်ကျန်တဲ့သူအများစုကတော့မသိသေးဘူးပေါ့နော်ဆိုတော့ဒီအပုတ်ရဲ့ခေါင်းစဉ်ကပြီးထားတာကဟို publish လုပ်တဲ့အချိန်မှာပြီးထားတာကဘာလို့ဘယ်လိုပြီးထားလဲဆိုတော့ how I avoid the number one productivity killer နည်းနည်းတော့ရှိတယ်how I avoid the number one productivity killer ဆိုတဲ့ခေါင်းစဉ်ပြီးထားတယ်အဲ့ခေါင်းစဉ်ရဲ့အဓိပ္ပာယ်ကိုဘာသာပြန်လိုက်ပါရဘယ်လိုအဓိပ္ပာယ်ထွက် avoid လုပ်တယ်ဆိုတော့ရှောင်တော့နော်ရှောင်တယ်ဘာကိုရှောင်တယ်လဲဆိုရင် the number one productivity killer ဆိုတော့ဒီမှာ killer ကိုသုံးတဲ့အဓိပ္ပာယ်ကဘယ်လို sense နဲ့သွားပုံမှန်ဆို killer ဆိုတာတတ်တာเนาะတတ်တယ်ရှင်းတယ်အဲ့လိုအဓိပ္ပာယ် productivity ကိုတတ်ပြစ်တယ် productivity ကိုဟိုအလုပ်တွေပါမပြီးအောင်လို့အနှောက်အယှက်ပေးနေတဲ့ကောင်တွေထဲကအဲ့ဒီ factors တွေထဲကနံပါတ်1ကောင်ပေါ့เนาะ number 1နေရာမှာရှိနေတဲ့ကောင်เนาะအဲ့လိုမျိုးပြောတော့အဲ့တော့ဒီအပုတ်ကိုနားထောင်မှုဆိုတကယ်တော့ဒါကဘာကိုတင်စားထားလဲဆိုတော့ဒီ number 1 productivity killer ဆိုတာက procrastination ကိုတင်စားထားတာเนาะprocrastination ကိုဘယ်လိုအဓိပ္ပာယ်နဲ့နားလဲသိရသူပြောပါအချိန်ဆွဲတာတခုခုလုပ်စရာရှိတာကိုအချိန်ဆွဲတယ်နောက်ရွှေ့တယ်ပေါ့နော်အဲ့တော့ तू က lazy နဲ့ဟို laziness နဲ့ procrastination နဲ့တူလားပေါ့ဘာကွာလဲပေါ့ဘယ်လိုထင်ဆရာlazy ကလုပ်ကိုမလုပ်ချင်တာ procrastinate ကလုပ်မယ်ဒါပေမဲ့အချိန်ဆွဲအနောက်နေ့မှလုပ်မယ်ဒီနေ့ချို့ကြအောင်ကြာမနေ့ဟန်မှလုပ်မယ်ဆိုပြီးတော့ချိန်ရွှေ့သွားတယ်လို့ထင်တယ်ဆရာဟုတ်တယ်ဆိုတော့ procrastination က laziness တဲ့မတူဘူးเนาะဟုတ် laziness ကဒီကောင်ကဘယ်လိုဖြစ် laziness ရဲ့သဘောကတခုကိုစပြီးတော့ကိုမလုပ်ချင်တာမလုပ်ဘူးပြင်းတယ်ပေါ့မြန်မာလိုပြောတာပြင်းတယ်ဒါပေမဲ့ procrastination ကကြတော့ပြင်းတယ်ဆိုတာတက်မလုပ်ချင်ဘူးဖြစ်တယ်ဆိုတာတက်လုပ်ရမယ်လို့ကိုယ်အသိစိတ်ထဲမှာရှိပြီးတော့အဲ့ဒါကြီးကမပြင်းစရာကောင်းတဲ့အလုပ်မျိုးပေါ့နော် boring ဖြစ်တယ်ညှင်းငွေ့စရာကောင်းတဲ့အလုပ်မျိုးဖြစ်လို့မလုပ်ချင်တာဒါမှမဟုတ်လို့ရှင်ခက်မယ်ထင်လို့စပြီးတော့မလုပ်ချင်တာဒါမှမဟုတ်အချိန်အများကြီးပေးရမယ်ထင်လို့မလုပ်ချင်ဖြစ်နေတာအဲ့တော့သူက e လေးဆွဲနေတာပေါ့ကွာနော်ဟို e လေးဆွဲတာနဲ့ပြင်းတာနဲ့ပေါ့နော်မြန်မာလိုကတော့အများအားဖြင့်ရောပြီးတော့ပြောကြပါမယ်အင်္ဂလိပ်လိုမှာတော့ခွဲပြီးတော့ပြောတယ်နော် so how I avoid the procrastination လို့ပြောလို့ရနော်procrastination ကိုဘယ်လိုရှောင်တယ်လဲဆိုတာကိုဒါဟိုရှောင်ရှားပုံပေါ့နော်အဲ့လိုမျိုးဘာသာပြန်ရမယ်ဆိုတော့ဒီပုတ်ရဲ့အဖွင့်မိုင်းမှာကဒီနည်းနည်းသိထားမယ် usage တွေစပြီးတော့သုံးထားတာပါလာတယ်ဆိုတော့ဒီရှေ့ဟာတော့မဖတ်တော့ဘူးနော်ဒါလေးဆိုတော့ I hope you are doing great this week and are ready for another quarter of the year with lots of work ahead ဒီစာကြောင်းလွယ်ပါတယ်နော်
so holiday season ပြီးတဲ့သူတွေအနေနဲ့ဆိုရင်ဒါတကြံပြီးတော့holiday season ပြီးတဲ့သူတွေအနေနဲ့လည်းရည်စူးပြီးတော့နားထောင်လို့ရတယ်ဒါမှမဟုတ်ရှင်လည်း whether you are coming back from a long holiday or have recently recovered from the stress caused by the tax season เนาะဒါကတော့ April မှာဆိုတာအခွန်ဆောင်တဲ့ຢာသည်ပေါ့လေเนาะအခွန်ကိစ္စနဲ့အလုပ်ရှုပ်နေလို့အဲ့ရနေပြီးတော့ stress တွေရပြီးတော့ပြန်ပြီးတော့ recover ဖြစ်အောင်နားယူပြီးမှပြန်စတဲ့သူမျိုးပဲဖြစ်เนาะတင်းကြံ holiday လိုမျိုး long holiday ကနေပြီးတော့ပြန်လာတာဟိုရပြီးတော့အလုပ်ပြန်စလုပ်မယ်ဆိုပြီးအချိန်ယူနေတာပဲဖြစ် I believe you are onto something အဲ့ဒါသိရ you are onto something ဆိုတဲ့အသုံးကဒီမှာဘယ်လိုအဓိပ္ပာယ်ထွက်မယ်ထင်တယ်လဲเนาะ onto something အဓိပ္ပာယ်အတိအကျမသိဘူးဆိုရင်ဒီ context မှာနည်းနည်းမှန်းကြည့်เนาะကောင်းတဲ့အဓိပ္ပာယ်ဘက်သွားမလားเนาะ positive ဘက်ကိုသွားမလားသို့မဟုတ် negative ဘက်ကိုသွားမလားဘယ်လိုထင်လဲ positive ဘက်ကိုသွားမှထင်တယ်ဆရာ positive လို့ဖြစ်နေ positive ဘက်ကိုသွားမယ်လို့ထင်တယ်ဟုတ်ပြီသူ့ရဲ့ positive ဘက်ကိုသွားမယ်ဆိုရင်ဘာကြောင့်အဲ့လိုထင်တာလဲတခြားယူလို့ရတဲ့သင်္ခါရတွေပါရှိသလား သူကဟိုနောက်က gaining momentum ဆိုတာနဲ့လိုက်တဲ့ခါကျတော့ ဟုတ်တယ်ဆိုတော့အင်္ဂလိပ်လိုမှာက and ခံထားရတယ်ဆိုလို့ရှိရင်သူအတိတ်ပဲ direction 2ရတယ်เนาะ2ရဆိုရှေ့တစ်ချောင်းက and ရဲ့ရှေ့တစ်ချမ်းက positive နဲ့သွားနေ and ရဲ့နောက်ပတ်ချမ်းကလည်း positive နဲ့သွားဟိုကောင်က negative ဆိုရင်သူနောက်ကကောင်လည်း negative နဲ့လာအပြိုင်သဘောဆောင်เนาะဆိုတော့ slowly gaining momentum ဆိုတော့ gaining momentum အလုပ်လုပ်တာကိုအချိန်ရလာပြီဆိုတဲ့သဘောနဲ့ပြောထားတာဆိုတော့ positive ဘက်ကိုဆောင်တယ်အဲဒါကြောင့် you are onto something ဆိုတာကဒါဆိုရင် positive ဖြစ်ရနော်ဆိုတော့ positive ဖြစ်ပြီးဟုတ်ပြီအဲ့တော့ဘယ်လိုအဓိပ္ပာယ်မျိုးကိုသွားတာလဲ the right direction သွားနေတယ်အကျိုးရှိတာတစ်ခုကိုကောင်းတာတစ်ခုဖြစ်တော့မယ်နော်in the right direction အဲ့ဒီအဓိပ္ပာယ်နဲ့သဘောတရားချင်းတူတယ်လို့မှတ်လို့ရနော်ဒီ onto something ကလေ I believe you are in the right direction ကိုတခုကိုလောက်တာမှန်နေပြီပေါ့နော်လုံပုံလုံနည်းမှန်တာဖြစ်မယ်ဒါမှမဟုတ်ရှင်ကိုယ့်ရဲ့လုပ်နေတဲ့အရာတွေ action တွေလုပ်ရက်တွေအမှန်ကန်နေတာဖြစ်မယ်ဒါမှမဟုတ်ကိုစဉ်းစားထားတဲ့ idea လမ်းကြောင်းမှန်တယ်ပေါ့ရောက်နေတာပဲဖြစ်မယ်အဲ့ဒါဆိုရင် onto something နော် he's onto something she's onto something I'm onto something and ဒီမှာကျတော့I believe you are onto something and slowly gaining momentum in that direction. But here is an interesting and funny part of life. So,ဒီမှာက and funny ဆိုတာတမင်က comma ကုတ်ပြီးတော့ထည့်ပေးထားတာเนาะဆိုတော့ interesting ကိုပဲကြော်ပြီးတော့ဖတ်လိုက်လို့ရတယ် interesting part of life ဒါပေမဲ့အထူးတလဲထည့်ပြီးတော့ပြောခြင်းတဲ့ဂုဏ်ပုတ်လေးကို comma လေးနဲ့ interesting and funny part of life ဘာလဲဆိုရင် it doesn't matter how busy you are or how productive you become when you start accelerating your work you always find yourself getting out of track after a few weeks or sometimes even after just a few days ဘလောက်ပဲအလုပ်တွေများပြီးတော့အချိန်တွေရလာပြီဘလောက်ပဲ productive ဖြစ်တယ်လို့ခံစားနေရတယ်ပဲပြောတစ်ချိန်ကြာရင်တော့ဟိုရက်စက်တစ်ပတ်အနေငယ်လောက်ဖြစ်မဲ့ဒါမှမဟုတ်လဲရက်ပိုင်းလောက်နဲ့ကိုပြန်ပြီးတော့ဘာဖြစ်သွားလဲဒီမှာသုံးထားတဲ့ verb က you find yourself getting out of track ဆိုတာဘာအဓိပ္ပာယ်ထွက်မှတင်လဲ လမ်းလျှော်လို့ရတာမျိုးလမ်းချော်သွားတာပါ track ဆိုတာလမ်းကြောင်းအဲ့တော့ getting out of track ဆိုတော့ you are onto something ဆိုပြီးတော့ the right direction နဲ့ဆိုတဲ့အဓိပ္ပာယ်သွားနေရနေပြီးတော့ပြန်ပြီးတော့ချော်သွားပြီ getting out of track ဆိုတော့ဒီထဲမှာက direction နဲ့မကဘဲနဲ့အချိန်တွေပါကျသွားတာတို့เนาะအလုပ်ဟိုကိုယ့်ရဲ့ intention ပြောင်းသွားတာတို့အဲ့လိုအဓိပ္ပာယ်တွေနဲ့လည်းအလိုက်တင်ပြောင်းပြီးနားလည်လို့ရတယ် you find yourself getting out of track အဲ့တော့ဘာတွေဖြစ်ကုန်သလဲ you lose your momentum အဲ့တော့ဒီမှာအပေါ်မှာသုံးထားတာက gaining momentum เนาะ gain နဲ့သုံးထားတယ်ဒီအောက်မှာက lose your momentum
နော်အဲ့တော့ကိုကတစ်ခုကိုအရှိန်ရနေပြီဆိုရင် momentum ကိုသုံးကျင်တယ်ဆိုရင်တွဲပြီးတော့သုံးလို့ရတဲ့ verb ပြ gain နဲ့ lose နဲ့နော် momentum အရှိန်ရလာဆိုရင် gain နဲ့သုံးမယ်တကယ်လို့အရှိန်ကျသွားတယ်ဆိုရင် lose နဲ့သုံးနော် and you go back to the old ways ဒီမှာ the old ways ဆိုတာဘာကိုပြောတာလဲ the old ways အကျင့်ဟောင်းကြီးပေါ့လမ်းဟောင်းကြီးအဲ့တော့တဲ့ပြန်လာရင်တော့လမ်းဟောင်းပေါ့ဒါပေမဲ့ဒီမှာကအလိုက်တဲ့နားလဲရမှာကကိုယ့်ရဲ့အရင်ကတည်းကရှိတတ်တဲ့အမှုကျင့်ဟောင်းတွေအကျင့်စိုးတွေပါရှိမယ်မှာပြင်းကြီးတာတို့အချိန်ဆွဲတာဆိုတော့အကျင့်တွေရှိမယ်ဆိုရင်အဲ့အကျင့်ဟောင်းတွေအတိုင်းပဲပြန်ပြီးတော့ဖြစ်သွား you go back to the old ways and eventually find yourself lazy again ပြန်ပြီးတော့အရင်တုန်းကအတိုင်းပဲတက်ကြွနေရနေပြီးတော့အချိန်ရနေရနေပြီးတော့ပြန်ပြီးတော့ကြာသွားတယ်နော် now I say this with the purest of heart ဆိုတော့ဒီမှာတမင်လှအောင်သုံးထားတယ်နော် I say this with the purest of heart အဲ့ဒါဘာအဓိပ္ပာယ်ထွက်မှန်းတယ်စိတ်ရင်းမှန်နဲ့ပြောတာပါ Honestly. ဟုတ်ပြီအဲ့တော့နည်းနည်းပုတ်ခတ်မှန်းလို့ကောင်းအောင်သူ့နောက်ကဘာလေးပါလဲဆိုတော့ semicolon လေးသုံးတာတွေ့ပြီနော်ဒီဟာလေးပါအဲ့တော့ semicolon နဲ့ရေးထားတယ်ဆိုရင်များသောအားဖြင့်သူကဘယ်လိုယူလို့ရဆိုတော့ရှေ့ကစာကြောင်းတစ်ကြောင်းရှိမယ် subject verb တစ်ခုရှိမယ်နောက်ဖက်မှာလည်းတစ်ခုရှိမယ်အဲ့နှစ်ခုကအဓိပ္ပာယ် direction တူနေတယ်ပေါ့လေနော်အဲ့လိုအခါမျိုးမှာ semicolon နဲ့ comma မခံမဲ့ semicolon နဲ့သုံးတာနော်ပုံမှန်အပြင် sentence structure နှစ်ခု comma နဲ့ကြီးပဲခံလို့မရဘူး semicolon ခံလို့ရတယ် column ခံလို့ရတယ်ဒါအခုလောဆယ်ကတော့ column ခဏထားလိုက် semicolon နဲ့သုံးထားတယ်အဲ့တော့ရှေ့အကြောင်းကဆိုလိုရင်းကိုမပေါက်ရင်နောက်အကြောင်းကဆိုလိုရင်းကိုပေါက်လို့ရှိရင်ရှေ့ဟာပြန်မှန်းလို့ရတဲ့သဘောပေါ့နော်အဲ့တော့နောက်စာကြောင်းကဘယ်လိုရေးထားလဲ I don't mean to imply that you are doomed to become a victim of procrastination or that your life would be unfulfilling unless it is blessed with endless work and productivity ဆိုတော့ဒီမှာကနောက်စာကြောင်းကနည်းနည်းတော့ရှိတယ်ဒါပေမဲ့သူ့ရဲ့ဆိုလိုရင်းကဘာလို့ထွက်လဲကောင်းသလားမကောင်းဘူးလားပေါ့နော်ဆိုးကောင်းလားမကောင်းဘူးဆိုတာဘယ်နာကနေစယူရမလဲဆိုတော့ဒီ that နောက်ကနေစယူနိုင်တာပေါ့နော် imply ရဲ့ that နောက်ပါ imply that နောက်ကနေလာမယ်နော်ရှေ့ကဘာခံထားပြီးလဲဆိုတော့ I don't mean to ခံထားတယ်ဆိုတော့စောစောကပြောတယ် I say this with the purest of heart က plus လား minus လား positive လား negative လားသိဖို့ဆိုရင်သူနဲ့အပြိုင်ဖြစ်မဲ့နောက်ကကောင်ကဘယ်လိုလဲပေါ့နော်ဆိုတော့အဲ့မှာသုံးထားတဲ့စလုံးသုံးလုံးက negative sense ကိုသွားတာတွေ့မယ် doomed doom ဆိုတာကျိန်စာတင်တာဘာလို့ကြားဘူးလဲမလား you're doomed to become အဲ့နာလည်းမကောင်းဘူး become နောက်ကဟာလည်း a victim of procrastination ဆိုပြီးတော့ victim နဲ့သုံးထားတယ်အဲ့ဒါလည်းမကောင်းဘူး negative ပဲသို့မဟုတ်ရင် or that your life would be unfulfilling ဒီမှာ unfulfilling ကလည်း negative အဓိပ္ပာယ်ပဲ unfulfilling unless it is blessed with endless work and productivity အဲ့မှာဒီစာလုံးလေးတစ်ချက်ကြည့် blessed ဆိုတဲ့ဟာကပုံမှန်အားဖြင့် positive လား negative လား positive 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 ကိုသွားတယ် okay အဲ့ဒါဆိုရင်ဒီမှာသုံးထားတဲ့ sense က positive ထွက်သလားပေါ့နော် it is blessed with endless work and productivity သူနောက်ကဟာတစ်ချက်ကြည့် endless work ကကောင်းလား မကောင်း ကောင်းနော်အဲ့ endless productivity ရအောင် မကောင်း endless productivity ကကောင်းတယ် productive လုပ်ပြီးရတယ် endless productivity ကကောင်းတယ်ဒါပေမဲ့ endless work ကမကောင်းဘူးဒါပေမဲ့ you're blessed with endless work and productivity ဆိုတော့ မဆုံးနိုင်တဲ့အလုပ်တွေနဲ့အလုပ်တွေလည်းမဆုံးနိုင်ပြီးတယ်ပြီးရင်ထပ်လုပ်တယ်တစ်ခုတစ်ခုထပ်လုပ်တယ်ဆိုတော့ ကောင်းတယ် you're blessed with အဲ့လိုအနေထားက blessed ဖြစ်သလားပေါ့နော်ဆိုတော့ဒီမှာ blessed ဆိုတာကိုသုံးထားတာကတမင်တကာကို
တမင်သုံးထားတော့နည်းနည်းသူ sarcastic နည်းနည်းဖြစ်တယ်နော် sarcasm ဘက်ကိုနည်းနည်းလေးရအောင်သုံးထားတာဆိုတော့ရှေ့မှာယူထားတာက your life would be unfulfilling unless ရဲ့အသုံးသိမှရမယ်နော် unless ကဘယ်လိုအဓိပ္ပာယ်ထွက် if not unless you are starvingရှေ့မှာမတခြားရေး you oops sorry that's a shame you should not eat too fast unless you are starving အဲ့စာကြောင့်အဓိပ္ပာယ်ကိုစဉ်းစားကြည့်ပါအရန်မြန်မစားသင့် unless you are starving အရန်စာလောင်ငတ်ပုတ်နေပြီးတော့မစားမတောက်ရဖြစ်နေတဲ့အနေအထားမျိုးအရန်ကိုစာလောင်မွတ်သိမ့်နေတဲ့အနေအထားမျိုးမဟုတ်ရင်အဲ့လောက်မြန်ကြီးမစားသင့် you should not eat too fast unless you are starving နော်ဆိုတော့သူ့နောက်ကလာတဲ့ကောင်မဟုတ်ရင် you are starving မဟုတ်ရင်နော်အဲ့လို condition ပေါ့ဆိုတော့ဒီမှာလဲ bless endless နောက်က it is blessed with endless work and productivity မဟုတ်ရင်အဲ့မဟုတ်ရင်ဘာဖြစ်မလဲ your life would be unfulfilling ဆိုတော့ unfulfilling ရမှာပြောတာ fulfilling ဆိုတာဟိုဆန္ဒတွေပါရှိလို့ရှိရင်ပြေဝနေတဲ့စိတ်ထဲမှာအဲ့လိုဟာတတာဖြစ်မနေတခုပြည့်စုံနေတယ် unfulfilling ဆိုတော့ဟာတတာဖြစ်နေတယ်မပြေဝဘူးစိတ်ထဲမှာအဲ့လိုဆန္ဒတခုမပြည့်နေဘူးဖြစ်နေတယ် your life would be unfulfilling unless it is blessed with ဆိုပြီးတော့ပြောထားတယ်တော့မင်းဘဝကြီးကအလုပ်တွေတစ်ချိန်လုံးအမြဲလုပ်နေရတာမျိုးသားမဟုတ်ရင်မပြည့်စုံဘူးဖြစ်နေမှာပဲလို့ရည်ရွယ်တာလားမရည်ရွယ်တာလားမရည်ရွယ်တာเนาะ I don't mean အဲ့တော့ I don't mean to imply နှစ်ချက်ကို imply လုပ်တယ်လို့မထင်စေချင်ဘူးတစ်ချက်က you are doomed to become a victim of procrastination အဲ့ဒါတစ်ချက်ဒုတိယအချက်ကသို့မဟုတ်ရင် that your life would be unfulfilling unless it is blessed with endless work and productivity အဲ့တော့အဲ့နှစ်ချက်ဖြစ်ပါစေတော့ရလို့တော့ငါရည်ရွယ်တာမဟုတ်ဘူးဆိုတော့သူကကောင်းတယ်ဆိုတော့အဲ့မကောင်းတာကြီးကိုမရည်ရွယ်ဘူးဆိုတော့ဒါကောင်းတယ်ဆိုတဲ့သဘောပေါ့အဲ့ဒါဆိုရင်ရှေ့က now I say this with the purest of heart ကဒါကောင်းတဲ့သဘောဖြစ်သွားပြီနော်အဲ့တော့အလုပ်တွေကြီးပဲနင်းကန်ပြီးတော့အလုပ်ခိုင်းနေတယ်အလုပ်နဲ့ပတ်သက်တာပဲပြောမှဆိုတော့ဟိုပြန်ပြီးတော့အပြင်းထူသွားတယ်အလုပ်လုပ်လို့မရဘူးအပေါ်မှာပြောထားတယ် go back to the old ways ပြန်ဖြစ်သွားတယ်ဆိုပြီးတော့ဒီလိုဖြစ်တတ်တဲ့အကြောင်းပြောနေဆိုတာငါကလောင်ပြောင်ခြင်းလို့လည်းမဟုတ်ဘူးမင်းကိုအထင်သေးလို့လည်းမဟုတ်ဘူးဘာသဘောမှမပါဘူး I say this with the purest of heart နော်ဒါအဖြူတယ်တက်နဲ့ပြောတာဆိုတဲ့အဓိပ္ပာယ်နော်အဆင်ပြေတယ်နော် okay ဒါဆိုရင် okay အဲ့ဒါဆိုရင်ဒါဆိုဘာကြောင့်ပြောတာလဲဘာကြောင့်ဒီအကြောင်းအရာကိုပြောနေကြလဲဆိုတာကိုရှင်းပြဖို့လိုလာပြီအဲ့တော့ I just want you နောက်ကဘာလေးလာလဲဆိုရင် dash လေးလာနော်အဲ့ dash ကသူဘာလောက်တာနဲ့တူလဲဆိုတော့ answer ဆွဲထုတ်သလိုပဲ you ဆိုတဲ့အထဲမှာအဓိပ္ပာယ်တွေဘယ်လိုလူတွေလဲဆိုတာအများကြီးဖြစ်နိုင်တယ်ကွာဆိုတော့အဲ့ထဲမှာတူးတယ်အာယုံဆိုင်ပြီးတော့ဦးစားပေးပြီးပြောချင်တာကဂုံးမရောက်ခုပြီးအုပ်ပေးလိုက်ပါလား a student နားထောင်နေသူကကျောင်းသားတစ်ယောက်ဖြစ်မယ်ဒါမှမဟုတ် a family guy ဖြစ်မယ်သို့မဟုတ်ရင် a business woman ဖြစ်မယ်သို့မဟုတ်လည်းဘယ်သူပဲဖြစ်နေပါစေ or whoever you may be အဲ့ရနေပြီးတော့ answer လေးပြန်ပိတ်ပြီးတော့ပြောလက်စာကိုဆက်ပြော I just want you to become more productive နော်နာ answer ဆွဲတဲ့ concept ကိုနားလည်လား answer ဆွဲရဆိုရင် answer ထဲမှာပါနေတဲ့ဟာတွေကိုအဓိကဦးစားပေးပြီးတော့ပြောချင်လို့နော်အဲ့တော့ပြောပြီးပြီဆိုရင် answer ကိုပြန်ပေးလိုက်တယ်စာကြောင်းရဲ့မူရင်း structure ကိုပြန်ဆက်နော် I just want you ဖွင့်မယ်ပြောမယ်ဆွဲထုတ်မယ်ပိတ်လိုက်ပြီ
to become more productive so that you have more quality time to spare with your family, friends, and loved ones. So that ကဒါဟိုတနည်းအားပြောပြီးနော် so that ရဲ့နောက်ကလာတဲ့ကောင်က intention လား action လား so that ရဲ့နောက်ကလိုက်လာတဲ့ကောင်က intention နော် you have more quality time to spare ဆိုတာကဖြစ်စေခြင်းတဲ့အရာเนาะအဲ့လိုဖြစ်အောင်လို့ဟုတ်ပြီ and besides one of the perks that comes with work is that the more work you are doing the easier it gets for you to stay away from negative emotions or unpleasant trains of thoughts ဒီမှာ perks သိလား perks ဆိုတာသူကဟိုအားနဲ့တူတူပဲ benefits လို့ဟာမျိုးပါเนาะဟိုရပိုင်ခွင့်တို့အကျိုးခံစားခွင့်เนาะ benefits နဲ့တူတယ်အဲ့တော့အလုပ်တွေဆွတ်လို့အလုပ်တွေပဲလုပ်နေတယ်ဆိုရင်အားသာချက်တစ်ခုเนาะအလုပ်လုပ်လို့ကောင်းတာတစ်ခုကဘာလဲဆိုတော့အလုပ်ထဲအာရုံရောက်နေလို့ရှိရင်ကျန်တဲ့တခြားကိစ္စတွေကိုမတွေးမိတတ်ဘူးเนาะ negative emotion တွေကနေပြီးတော့ stay away လုပ်ဖို့ပိုလွယ်တယ် or unpleasant trains of thoughtsအဲ့တော့အသုံးနှုန်းနှစ်ခုရှိတယ် line of thought နဲ့ train of thought เนาะ line of thought နဲ့ train of thought alright နှစ်ခုကနည်းနည်းတော့ဆင်တာပေါ့နော်ဒါပေမဲ့နည်းနည်းကွာတော့ကွာ line of thought ကကိုယ့်ရဲ့အတွေးယူထားတဲ့လမ်းကြောင်းကိုပြောတာအဲ့တော့သူကဘယ်လိုပြောလို့ညာ reason and logic တို့နဲ့ဆိုင်တယ်ပေါ့နော် logic တို့ reason နဲ့ဆိုင်ကိုယ့်ရဲ့အတွေးလမ်းကြောင်း line of thought နောက်ဘက်က train of thought ကကြတော့သူ train ဆိုတော့ဒါမျက်စိထဲမှာယထာကိုမြင်နိုင်တယ်ဆိုရင်ယထာတစ်စီးမှာဆိုရင်တွဲတွေနဲ့တစ်ခုပြီးတစ်ခုဖြတ်သွားတာဟုတ်မလားအဲ့တော့ तू ကအတွေးစတစ်ခုဟိုကဆက်ပြီးတော့တွေးလိုက်ရနေပြီးတော့နောက်ထပ်ဆင့်ပွားပြီးတော့ဒီတူညီတဲ့အတွေးလမ်းကြောင်းထဲမှာပဲဇက်တိုက်ဆက်ပြီးတော့တွေးမိတဲ့ဟာတွေပေါ့နော်အဲ့တော့ तू ကကြဘာနဲ့တော့ဆိုင်လဲ train of thought က continuity နဲ့ဆိုင်တာနော်အဲ့တော့ဟိုကောင်က line of thought က logic တို့ reasoning တို့ကို I should အောင်နေပြီးတော့ပြောတာ train of thought ကကြတော့ continuity ရှိတော့နေပြောတာဆိုတော့အခုဒီမှာသုံးထားတာက negative emotions or unpleasant trains of thoughts ဘာကြောင့်လဲဆိုတော့ဘာဖြစ်လို့ line of thought မသုံးမဲနဲ့ train of thought ကိုသုံးရတယ်လဲအဲ့ဒါလေးနည်းနည်းစဉ်းစားကြည့်နော်ဘာလို့အဲ့ဒါကိုရွေးချယ်ပြီးသုံးတယ်လဲဘယ်လိုထင်လဲ negative thought မလို့လားဆရာ negative thought နဲ့negative thought ရဲ့သဘာဝက तू ကတွေးမိလို့ရှိရင်ပြန်ထွက်ဖို့ခက်တယ်တောက်လျှောက်အဲ့ဟာကိုပဲ तू က positive thought ကတော့မှကိုကတမင်တကာလုံးယူပြီးတော့တွေးရသေးတယ် negative thought ကနည်းနည်းလေးဝင်သွားပြီဆိုတာနဲ့အရှိန်ဟုန်က तू ကသူယူပြီးတော့ပိုကြီးလာတတ်တယ်เนาะအဲ့ဒါကြောင့်ဒီမှာဆက်ပြီးတော့ negative thought တွေဆက်တိုက်ဖြစ်သွားတာမျိုးပေါ့လေအဲ့ဒါကိုဥတည်ပြီးတော့ train of thought လို့သုံးထားတယ်ပေါ့ဟုတ်ပြီเนาะOkay. Elsewhere. By now, you have guessed what I'm going to talk about today in this episode. Okay, we are going to revisit our old friend, procrastination. Revisit revisit our old friend. ရုပ်ရှင်ကားအဟောင်းတွေပါလေကြီးပြီးသားကားတွေကိုပြန်ပြီးတော့ကြည့်တဲ့အခါ revisit the characters เนาะဒီဇာတ်ကားတွေကကိုရင်းနှီးကျွမ်းဝင်မှုတဲ့ character တွေကိုပြန်ပြီးတော့မိတ်ဆွေတွေတို့သဘောထားပြီးတော့ပြန်ပြီးတော့ observe ပြန်လုပ်တယ်သူတို့နဲ့ပြန်တွေ့ရ revisit the characters အဲ့လိုသုံးရဟိုဒီမှာလည်းအဲ့ဒီသဘောမျိုးပဲ revisit our old friend เนาะငါတို့အရင်ကငါတို့ရဲ့မိဟောင်းဆွေဟောင်းကြီးပေါ့လေ procrastination အကြောင်းပြောကြမယ် but I promise you that this time we are going to look at it from a different angle
I'm going to give you a simple tool that I use to save myself from falling into the invisible trap of procrastination. ထောင်ချောက်မိသွားတယ် fallen into the trap เนาะဆိုတော့ဒီမှာက invisible လို့သုံးထားတယ်ဘာဖြစ်လို့ invisible လို့သုံးလဲဆိုတာကိုနောက်မှာရှင်းပြပါလိမ့်မယ်เนาะ fallen into the invisible trap of procrastination. You see, one of the biggest challenges to deal with procrastination is that it is a silent killer of productivity and peace of mind. ဒါခုနခေါင်းစဉ်ပေးထားတဲ့အသုံးလုံး killer ပြန်သုံးတာ a silent killer of productivity ကိုရောကိုယ့်ရဲ့စိတ်အေးချမ်းမှုကိုငြိမ်းချမ်းမှုကိုရောကိုမသိဘဲနဲ့အตาလေးလာပြီးတိတ်လေးဒါနှုတ်ပိတ်သွားတာတတ်သွားတာပေါ့ a silent killer အဲ့လိုသုံးထားတယ်အဲ့တော့အပေါ်မှာက invisible လို့သုံးထားတဲ့အဓိပ္ပာယ် sense နဲ့ဟို silence ဆိုတာねအပြိုင်သဘောလေးစောင့်လာတာတွေ့လားခံစားမိရနော် a silent killer of productivity and peace of mind. Most of the time we don't even realize when it hits us. ဒီမှာကိုယ်လာပြီးတော့တခုလှုပ်သွားပြီတခုဖြစ်သွားစေပြီပေါ့လေ when it hits us ဒီမှာ hit လုပ်တယ်ဆိုတာသုံးတာเนาะဘာနဲ့တင်စားထားလဲ it is like a ninja or a silent assassin that creeps up on you and can go unnoticed until it is too late. Creeps up on you. ဘာအဓိပ္ပာယ်ထွက်မလို့ထင်တော့ကိုနောက်ကနေအသားလေးလာပြီးတော့ကိုမကြောက်တိတ်တိတ်လေးလာပြီးခြေတံဖွားဖွားလေးနဲ့လာအဲ့တော့သူလာနေတော့ကိုကသိလားမသိဘူးသူလာမယ်လို့ကကိုကကြိုတဲ့ expectation လောက်ထားရှိလားမရှိဘူးเนาะအဲ့တော့သိလည်းမသိဘူး expectation လည်းလုံးမထားဘူးအဲ့လိုမျိုးအနေထားမှာဘာနဲ့ပေါ်လာပြီးတော့ကိုတခုဒုက္ခပေးလိုက်တာဖြစ်ဖြစ်မဲ့ကိုစလိုက်နောက်လိုက်တာဖြစ်ဖြစ်မဲ့ချိန်ချောက်လိုက်တာဖြစ်တခုလောက်လိုက်တာမျိုးအဲ့ဒါကို creep up on ဆိုပြီးတော့အတွဲလိုက်တော့เนาะ you creeps up on me เนาะဒီမှာ a silent assassin that creeps up on you and can go unnoticed until it is too late ဝင်လို့ဝင်နေမှရောက်လို့ရောက်နေမှကိုယ့်ကိုဒုက္ခပေးလို့ပေးနေမှမသိပဲနဲ့သတိမထားမိပဲနဲ့ဖြစ်သွားနိုင်တဲ့ဟာမျိုးပေါ့လေသိတဲ့အချိန်မှာတိတ်နောက်ကျသွားပြီเนาะTo see what I'm talking about, let's imagine a practical scenario many of us are familiar with. That we relate to the example. Let's say you are starting your day with great energy. Great energy. Your mind is in a positive state, and you have a plan to start working on one of the biggest and most important goals of the day. တနေ့တာစလိုက်ပြီဆိုတော့ energy အပြည့်နဲ့ဟလားဘာလို့မဲ့ကွာဘယ် project ကိုကိုင်မဲ့ကွာဆိုပြီးတော့ key သွင်းထားတာပေါ့လေ You walk across the room with your favorite drink in your hand and suddenly you think အဲ့တော့ coffee ကြိုက်တဲ့သူကလည်း coffee ပေါ့နော်တခြားတောက်စရာကြိုက်တဲ့သူကလည်းကိုကြိုက်တဲ့တောက်စရာတွေနဲ့အသားလေးအလုပ်လုပ်မဲ့ကွာဆိုပြီးတော့တွေးနေတော့ဒီမှာကြားပြက်တွေးတဲ့တစ်ခုကပေါ်လာတယ် Hey, this is a great morning and I'm going to work on my project and I'm feeling ready. But before I give hours to work on it, let me first check my phone and see if there is any important news or notifications that I should be aware of. Hello, go low life is right. I'm going to ma. Chedi blau jaro ma. So I am tying in lima. Oh, mati daya machine ali ang chu ha li nga sit pho lo like de ha li ti twa ya ang khana lauk do phone li ko chi like pa awng mai le so pi do chha piat atwi li paw la da paw le or if you are a self improvement guy you would think something like တချို့ကကြတော့လေဒါဟုတ်လား
personal development အားသန်တဲ့သူတွေမျိုးတွေပေါ့လေ yeah this is a lovely morning with everything under my control အကုန်လုံးကငါလက်ထဲမှာနိုင်နေဖြစ်နေတဲ့အနေအထားမှာရှိတယ် hey you know what would make it perfect အခုကောင်းပြီးသားအနေအထားမှာပို့ပြီးတော့ကောင်းတော့ perfect ဖြစ်သွားစေမယ့်ဟာလေးကဘယ်လိုဟာမျိုးလေးလဲသိလားစဉ်းစားမိလားကိုယ့်ကိုတွေးတယ်နော် hey listening to one of my favorite productivity podcast နားထောင်နေကြ podcast တွေနားထောင်လိုက်တော့ perfect ဖြစ်သွားမှာပဲ I think it will go very well with the vibe I'm getting here and now ဆိုတော့အခုငါကြုံတွေ့နေရတဲ့နော် ready ဖြစ်နေတဲ့စိတ်အနေထားနဲ့ဒါ positive vibe တွေနဲ့အကိုက်ပဲဆိုပြီးတော့နားထောင်လိုက်တယ်ပေါ့လေ and before you know it you have spent more than an hour checking social media or tuning into one podcast after another ကိုယ့်ကိုလှုပ်လို့အချိန်ပေးလို့ပေးမှန်းမသိလိုက်ပဲနဲ့အချိန်ကုန်သွားလိုက်တာနိုင်နဲ့ချီပြီးကြာသွားတယ်နော် social media ကြည့်နေတာဖြစ်မယ် podcast တွေရှောက်နားထောင်နေတာတပုတ်ပြီးတပုတ် or sometimes you even decide to go check what your favorite YouTubers or influencers are up to တဲ့ အဲ့ဒါဘာအဓိပ္ပာယ်လဲသိလားဥမာကိုတယောက်ကမေးမယ် what are you up to အဲ့ဆိုရင်ဘာမေးလိုက်တာလဲ အကြိုက်ကုန်မေးရ what are you up to မင်းအခုတလောဒါမှမဟုတ်လဲအခုရက်ပိုင်းဒါမှမဟုတ်လဲအခုမတိုင်ခင်နားလောက်ထိရမင်းဘာလုပ်နေရလဲနော်ဘာတွေကြံစီနေရလဲဘာတွေလောက်ကင်နေရလဲအဲ့လိုအဓိပ္ပာယ်မျိုးနဲ့ယူအောင် what are you up to ဒီမှာwhat are you up to positive sense နဲ့သုံးလဲရနိုင်တယ် negative sense နဲ့သုံးလဲရတယ်နော်ဘာတွေမကောင်းကြံစီနေလဲမသိဘူးဆိုပြီးတော့ဆိုတဲ့နေရာမှာတွဲသုံးရင်လည်းရတယ်ကောင်းတာသုံးလဲရတယ်အဲ့တော့ဟို idea လိုက်ကြည့်နေအတော်ပဲသတိရလုံးလေးဆိုပြီးတော့ဟို YouTuber ဘာတွေသူဘာနောက်ဆုံး update ကဘာရှိလဲသူဘာလို့လည်းမသိဘူးဆိုတော့အဲ့လိုမျိုးလိုက်ပြီးတော့ page တွေ profile လိုက်ကြည့်တယ်အဲ့လိုမျိုးတွေဘာဖြစ်သွားတယ် and when you finally return from this you realize it has already drained so much energy from you တခါတည်း energy ကိုဘာလို့သွား drain ဖြစ်သွားဆိုတာ energy မကျန်တော့ဘူးเนาะတခါတည်းဆုပ်ယူလိုက်เนาะကုန်သွားပြီ you then feel a shift in your state of mind shift ဆိုတာရွေ့ပြောင်းเนาะအဲ့တော့ဘယ်ကနေဘယ်ကို change သွားလဲဆိုရင် from a focused one to an unclear one အစတော့စိတ်လေးကကြည်လင်ပြီးတော့ clear ဖြစ် focus ဖြစ်နေတဲ့အနေထားနဲ့ပြီးတော့တခြားဟာတွေကြားပြက်လည်းဝင်လိုက်ကွာစိတ်ကမရှင်းတော့ဘူးเนาะနည်းနည်းထွေသွားတယ် clear မဖြစ်တော့ဘူး focus ဖြစ်မနေတော့ဘူး now you don't know for sure if you are ready to work on that big project energy မကျန်တော့ဘူးဆိုတော့သိပြီးတော့ဒီအလုပ်ကြီးကိုကင်နိုင်ပါတော့မလားဆိုပြီးတော့ကိုယ့်ကမသိကြတော့ you just realize that you now have less time to complete it ဆိုတော့ energy ပဲပေးလိုက်ရတာမဟုတ်ဘူးလေအချိန်မှပေးလိုက်ရတာဟုတ်အဲ့တော့ time ကလည်းသိမကြံတော့ and once you acknowledge that you have failed the original plan ကဲငါရဲ့မူရင်း plan တော့ပြတ်ပါပြီဆိုပြီးတော့ကိုယ့်အကိုစပြီးတော့တွေးလိုက်ပြီးဟိုလိုဝန်ခံလိုက်ပြီးအသိမှတ်ပြုလိုက်ပြီးအဲ့လိုဖြစ်သွားတာနဲ့เนาะ it becomes harder and harder to start working on it စလုပ်ဖို့ပိုခက်လာတယ် and gets easier and easier to postpone it to another hypothetically perfect morning စလုပ်ဖို့ခက်လာတယ်နောက်ကိုရွှေ့လိုက်ဖို့တော်ပါပြီမနေ့ပြန်မှာပဲ energy အပြည့်ကြမှာပြန်စတာပေါ့စလုပ်မယ်ဆိုပြီးတော့အဲ့လိုရွှေ့ဖို့ပို့ပြီးတော့လွယ်လာတာเนาะစဖို့ကလည်းခက်လာတယ်ရွှေ့ဖို့ကလည်းလွယ်လာ postponed ကနောက်ကိုရွှေ့ဆိုင်တယ် hypothetically perfect morning ဆိုတာဘာကိုပြောတာလဲ hypothetically ဆိုတာဘာပြောရလဲတဲ့နော်
hypothetically တခုခု case တခုကိုအခြေခံပြီးလုပ်တာ guess လုပ်တာ တကယ်ဖြစ်နေတကယ်ဆိုစိတ်ကူးယဉ်ကြည်တာပေါ့နော်တကယ်အခုတော့ဖြစ်နေတာတော့မဟုတ်ဘူးเนาะဒါစိတ်ကူးထဲမှာစိတ်ကူးယဉ်ကြည်တဲ့ situation တခုပေါ့ hypothetically perfect moment เนาะအဲ့လိုမျိုးရွှေ့ဖို့ပို့ပြီးတော့လွယ်သွားတယ် but things may not have occurred to you in this exact way ဒီဥပမာတွေကအတိုင်းတော့လဲအတိအကျတော့မင်းစီမာဒီအဖြစ်အပျက်တွေလာပြီးတော့ကြုံတွေ့ရမှာဖြစ်ပေါ်လာမှာမဟုတ်ပါဘူး but I am sure you have experienced similar days like this one at some point of your life ဒါမျိုးနဲ့အလားတူတဲ့ဟာနေ့ရက်တွေရှိခဲ့လိမ့်မယ် with a varying degree of resemblance resemble ဆိုတဲ့ verb ကနေလာတော့เนาะဒီမှာက resemble က verb မှာသုံးထားတာက noun resemble ဆိုတာက characteristics တွေတူတယ်ဆိုတဲ့အဓိပ္ပာယ်နဲ့ပြောတာဥပမာ you ဒါပါတော့ John resembles his father due to their shared characteristics ဒါဆိုရင် John နဲ့သူ့ဖေနဲ့ John ကသူ့ဖေနဲ့သွားပြီးတော့တူတတ်တယ် resembles his father due to their shared characteristics အဲ့တော့အဖေနဲ့သားကြားမှာရှိတဲ့တချို့တော့လက္ခဏာလေးတွေအကျင့်လေးတွေ characteristic လေးတွေဟာသွားပြီးတော့တူတာလေးရှိတော့အဲ့တော့ခါကြရင်သူ့အဖေနဲ့တူတယ်ပေါ့ John resembles အဲ့တော့ဒီမှာ a varying degree of resemblance ဆိုတော့ခုနကပြောတဲ့ဥပမာနဲ့လုံးဝကြီးအတူကြီးမဟုတ်ရင်တော့အဲ့တူတာလေးတွေအတိုင်းအတာတစ်ခုထိပေါ့လေ a varying degree of နည်းနည်းပိုရင်ပိုမဲ့တာမှနည်းနည်းနေမဲ့เนาะအဲ့လိုသုံးထားတယ် correct me if I'm wrong but this is how many of us fall victim to procrastination fall victim to ဆိုတဲ့အသုံးလုံးเนาะအတွဲလိုက်မှတ်ထားတယ်တူရဲ့နောက်ကဘာလာတယ်ဆိုတော့ဒီကောင်ကနောက်က procrastination ရတယ်မနောင်းပေါ့နော် fall victim to something နော်အဲ့တော့ဘယ်လိုအဓိပ္ပာယ်ဖြစ်သွားလဲ procrastination ရဲ့ဒဏ်ကိုခံရတဲ့သူတွေပေါ့နော်အဲ့လိုအဓိပ္ပာယ်ကောင်းရ It is the nature of procrastination that it often starts with small, seemingly insignificant delays that gradually build up over time. Procrastination ရဲ့သဘောကသူကစပြီးတော့ရွှေ့မယ်နောက်ရွှေ့မယ်မလုပ်ဘူးဆိုပြီးတော့ဖြစ်တဲ့အချိန်မှာတော့ငါတနားရီလောက်တော့နောက်ရွှေ့လိုက်မယ်ဆိုပြီးဘယ်သူမှတွေးတာတော့မဟုတ်ဘူးเนาะဒါလေးခဏလွတ်လိုက်အောင်မယ်ဒါလေးခဏကြည့်လိုက်အောင်မယ်ဆိုတဲ့စိတ်မျိုးနဲ့ပဲဖြစ်တာအဲ့တော့ small seemingly insignificant delays ကြည့်လိုက်မယ်ဆိုရင်delay လေးကဘာမှမဟုတ်ဘူးဆိုပြီးတော့သိသိလေးလိုပဲထင်ရတဲ့ဟာနဲ့စတာ that gradually build up over time တဖြည်းဖြည်းနဲ့ကြီးလာတယ်เนาะ build up over time you may put off the task for a few minutes or a few hours thinking that you will get to it later နောက်ကြမှာလုပ်စရာရှိတဲ့ကိစ္စတွေ task တွေကို put off လုပ်တယ်တဲ့ put off ကဒီမှာဘာအဓိပ္ပာယ်ရှိမယ်လို့ထင်တော့ ရွှေ့လိုက်တယ်နောက်ကိုရွှေ့လိုက်တယ်နောက်ဆုတ်လိုက်တယ်ဖြစ်နိုင်တယ် delay လုပ်လိုက်တာ postpone လုပ်လိုက်တာတော့ဖြစ်နိုင်တယ်နောက်ပြီးတော့တခါတလေမှာတော့ context ပေါ်မူတည်ပြီးတော့စိတ်မပါတော့တာမျိုးပေါ့နော်စိတ်မပါတော့တာမျိုးမလုပ်ချင်တော့တာမျိုးအဲ့လိုအဓိပ္ပာယ်မျိုးနဲ့ဖြစ်ကောင်းဖြစ်နိုင်တယ်အခုဒီမှာတော့ရွှေ့လိုက်တဲ့အဓိပ္ပာယ် but this delay can quickly turn into days weeks or even months
Kanali so low like daga yet net chi la days weeks got in land down chi that before you know it the tasks accumulate over time and become overwhelming accumulate ကဒီမှာတော့ခုနသုံးတဲ့အဓိပ္ပာယ်သွားပြီးတော့အပြိုင်တူတယ် build up လုပ်တဲ့အဓိပ္ပာယ်နဲ့သွားတူเนาะစုလာတော့တဖြည်းဖြည်းစနဲ့နည်းနည်းပေါင်းပြီးတော့เนาะ accumulate over time and become overwhelming အဲ့ဒါကြီးကဘယ်လိုဥတီသွားစေသလဲ ultimating resulting in stress and anxiety เนาะအဲ့အတွဲလိုက်က closing modifier เนาะmodifier ကသူကဒါအခုနောက်မှနေလို့ closing modifier လို့ပြောတာဟိုစာကြောင်းရဲ့အဖွင့်အလေးအစထားရင်ဒါက opening modifier လို့ခေါ်လို့ရတယ်အဓိကတော့ဒီကောင်နဲ့တွဲရဖြစ်နေတဲ့ဒီ subject verb အတွဲလိုက်အဓိပ္ပာယ်ကြီးရဲ့ဖြစ်နေစဉ်မှာဘယ်လိုအနေထားမှာဖြစ်တာပါဆိုပြီးတော့သူကအဲ့ condition ကိုထင်ရှားအောင်မြင်သာအောင်လို့ modify လုပ်ပေးတာเนาะအဲ့တော့ခုနကလိုရွှေ့နဲ့ရက်ဒီ line နဲ့ခြီသွားပြီးတဲ့အချိန်မှာတကယ်တမ်းပြန်ပြီးတော့လောက်ရတော့မယ်ဟေးထပ်ပြီးတော့နောက်ရွှေ့လို့မရတော့ပါဘူးဟေးဆိုပြီးတော့ deadline နဲ့ကတ်သွားရောအရန်ကို overwhelming ဖြစ်ပြီးတော့အဲ့မှာ stress တွေ anxiety တွေနောက်ဆုံးမှာဖြစ်တဲ့ပေါ့လေ The challenge here is that it is really difficult to recognize that you are procrastinating when you are in the midst of it အဓိကပြဿနာကအခက်ခဲကဘာလဲဆိုတော့ကိုယ့်ဟာကို procrastinate လုပ်နေမိတဲ့သူကလုပ်နေမှသတိမရအောင်သတိမထားမိเนาะအဲ့ဒါပြဿနာပေါ့လေ you are in the midst of it midst ကဒီမှာ middle နဲ့တော့တူတူပါပဲเนาะ in the middle of something အဲ့လိုသုံးလို့ရဒါမှမဟုတ် at the center of it เนาะ center of it to do it. Sometimes you may feel like you are being productive because you are occupied with other tasks. ဟိုဟာလေးတွေဒီဟာလေးတွေအလုပ်တွေအများကြီးလုပ်နေရလို့ကိုယ့်အကိုတော့ productive ဖြစ်တယ်လို့ထင်တာပဲ but in reality you are just avoiding the most important tasks you should be working on. အရေးအကြီးဆုံး important ဖြစ်ဆုံးဟာကိုလုပ်နေတာမဟုတ်ဘဲနဲ့တိတိလေးတွေရှောက်ပြီးတော့လုပ်နေရင်ကိုယ့်အကို productive ဖြစ်တယ်ဆိုပြီးတော့ကိုယ့်ကိုလှည့်ပြနေတာပေါ့နော် The only way you can overcome this challenge is by noticing yourself when you are about to procrastinate. Noticing yourself when you are about to procrastinate. ကိုကဒီလိုဖြစ်တော့မယ်ဆိုရင်ကိုယ့်အကိုဖြစ်တော့မယ်ဆိုတာကိုသတိထားမိမှပဲဒီပြဿနာကိုကျော်လွှားနိုင်မှာ in another word တနည်းပြောရင်တော့you need to learn how to prevent it before it happens to you မဖြစ်ခင်မှာကြိုပြီးတော့ကာကွယ်ဖို့ဘယ်လိုလုပ်ရမလဲဘယ်လိုကာကွယ်ရမလဲဆိုတာကိုသိမှရမှာ and in order to do that you need to know when it is going to happen ဘယ်အချိန်မျိုးမှာဖြစ်မှာလဲဆိုတာကိုသိဖို့လိုတယ် that may sound unachievable အခုနကပြောတဲ့ closing modifier ကဒီမှာပြန်သုံးထားတယ်ဘယ်လားနေစ considering ရနေစနော် considering the twisted nature of this enemy ဆိုတာက modifier ပဲเนาะသူအခုတော့အလဲမှာချားနေလိုက်လို့ဖြစ်သွားတယ်ကိုကဘယ်အချိန်မှာအပြင်းတက်တော့မယ်ဘယ်အချိန်မှာ elite ဆွဲတော့မယ်ဆိုတာကိုကြိုသိဖို့ဆိုတာ it sounds unachievable လို့မရနိုင်တော့ဘူးပေါ့เนาะအဲ့လိုထင်ရတာအထူးဖြင့်ဘယ်လိုအချက်နဲ့စဉ်းစားပြီးတော့ပြောတာလဲဆိုရင် considering the twisted nature of this enemy ဒီမှာ twisted nature of this enemy ဆိုတာတမန်လှအောင်သုံးထားတာเนาะခုန procrastination ကိုပြန်ပြီးညွှန်းတာเนาะ but there is a way နီးလန်းတော့ရှိတယ် and I'm going to reveal it to you right after the ad break ဆိုတော့ခဏနေပြောပြမယ် reveal လို့ဆိုတာဖွင့်ဟပြတယ်လှည့်ဟပြတယ်ဆိုတဲ့အဓိပ္ပာယ်เนาะ reveal it to you okay okay are you ready to learn the trick I use to prevent procrastination ကဲစိတ်ဝင်စားရင်ဆက်ပြီးတော့နားထောင်ပါ I have observed and learned from time to time again
that it is so easy for us to confuse between an act of relaxation and an act of procrastination လူတွေကအဲ့နှစ်ခုကိုမကွဲဘူးဖြစ်တတ်တယ် as much as we convince ourselves that we need a break or that we deserve some time to unwind or unwind တိလားဒါ win လို့မထပ်ဘူးเนาะ wine လို့ထပ် unwind ဒီဟာ win က noun နဲ့ win စားလုံးပေါင်းအတူတူပဲ verb ကအတန်တူ wine wind down လုပ်တယ်ရှိတယ်ကိုက cool down လုပ်တယ်ဆိုတော့ wind down လုပ်တယ်ဆိုတာကိုက activity တွေအများကြီးရှုပ်ရှက်ခတ်နေရနေစခဏလောက်ရက်ချလိုက်တယ်မလုပ်တော့ဘူး pause လုပ်လိုက်တယ် cool down လုပ်လိုက်တယ်အဲ့ဒါကိုဒီမှာတော့ဒါဟိုရှေ့က prefix နဲ့တွဲပြီးတော့ unwind ဆိုတဲ့ verb အနေနဲ့သုံးလိုက်တာเนาะ we deserve some time to unwind เนาะကိုတော့ငါတို့အနားယူဖို့လိုတယ် unwind လုပ်ဖို့လိုတယ်ဆိုပြီးတော့ကိုတော့ convince တော့လုပ်ကြတယ်လို့တကယ်တမ်းကျတော့ဘယ်လိုပဲသွားပြီးတော့အဆုံးသတ်လဲဆိုရင် we usually end up using that time to avoid the tasks we should be working on တကယ်တော့အနားယူတယ်ဆိုတာထက်ကိုလုပ်ရမယ့်ကိစ္စကိုရှောင်ဖို့အတွက်အနားယူတယ်ဆိုတဲ့ excuse ကိုဒါသုံးပြီးတော့အလုပ်မပြီးဘူးဖြစ်သွားတာမျိုးကပို့ပြီးတော့အဖြစ်များတယ် we usually end up using that time to avoid the tasks we should be working on. Part of the problem is that we live in a culture that overly values profit and busyness. ဒါအခု modern culture မှာကဖြစ်နေတာဟာလူတွေကဟာ profit ကိုအရင်ဦးစားပေးတယ်ဟာ busyness ကိုဦးစားပေးတယ်ဆိုတာလည်းပြဿနာရဲ့စိတ်ပိုင်းတစ်ခုအနေနဲ့ပါတယ်ပေါ့လေ We tend to feel guilty for taking time to relax and we may even feel like we are being lazy or unproductive when we do so. When we do so ဆိုတာပါပဲ အဲ့လိုမျိုးတော့လုပ်ခဲ့ရင် အဲ့လိုလုပ်တဲ့အခါမှာတဲ့ when we do so ဆိုတာကအရှိရအောင်ပြန်ညွှန်တယ်အဲ့တော့အဲ့အတိုင်းပဲတစ်ခါလေးစကားပြောတဲ့အခါ I think so I believe so အဲ့လိုမျိုးပြောတယ်ငါကတော့အဲ့လိုထင်ပါတယ်ဆိုတဲ့အဓိပ္ပာယ်နဲ့သုံးတယ်နော်ဆိုတော့ရှေ့ရဟာကိုအဲ့လိုထင်ပါတယ်ဆိုပြီးတော့တဲ့ကြီးစဉ်းစားပြီးတော့ I believe that တို့ I think that နဲ့သွားပြီးတော့ရေးလို့မရဘူးเนาะဆိုအဲ့ဒါဆိုရင်ဒါမှားတယ်เนาะ I think so I believe so ပြအဲ့လိုထင်တယ်ငါကတော့အဲ့လိုထင်တာပဲ I think so ဒီမှာ when we do so ငါတို့တွေကအဲ့လိုမျိုးအနားယူကြပြီဆိုလို့ရှိရင်လေကိုယ့်ကိုအပြစ်မကင်းဘူးဆိုပြီးတော့ခံစားရတာ we tend to feel guilty အဲ့လိုဖြစ်နေတော့စိတ်ကဘယ်လို trick လုပ်လဲဆိုတော့เนาะ as a result we try to justify our relaxation time by telling ourselves that we needed to recharge or that it is important for our mental health and productivity justify လို့ဆိုတာဘာလို့တာလဲအကျိုးအကြောင်းကြိုက်အောင်เนาะကြိုက်အောင်စီးတယ်အောင်ညှိတာပေါ့နော်ကိုယ့်ဟာကိုအနားယူလိုက်မယ်ဆိုလို့ရှိရင်ပြစ်မကင်းဘူးလို့ခံစားရတယ်အလုပ်မပြီးဘူးငါပြင်းတယ်ဆိုပြီးကိုယ့်ဟာကိုခံစားရတတ်တော့ဘယ်လိုပြန်ပြီးတော့အဲ့ဒါကို cover လုပ်ဖို့ကြိုးစားလဲဆိုရင်ငါတို့က recharge လုပ်ဖို့လိုတယ်အဲ့လိုဒါမှမဟုတ်လို့ရှိရင်လည်းဟိုကိုယ့်ရဲ့စိတ်ကျန်းမာရေးကိုယူဆရမယ်နော်recharge လုပ်ပြီးတော့နားယူပြီးတော့ပြန်စမှပို့ပြီးတော့ကောင်းတာပါအဲ့ကြမှာ productivity ကပိုတက်တာဆိုပြီးတော့အနားယူဖို့လိုအပ်ကြောင်းကိုကိုယ့်ဟာကို reason ကိုယ့်ဟာကိုပြန်ရှာပြီးတော့တွေးကြတာပေါ့ and as this justification grows ခုနအပေါ်ကကောင်က justify ကို verb နဲ့သုံးခဲ့တယ်ဒီမှာ noun form နဲ့လာ this justification ကတစ်ဖြည်းနဲ့ကြီးထွားလာတဲ့အခါမှာ we can mess things up နော် mess things up
positive လား negative လား mess things up negative negative ဖြစ်ဟုတ်ပြီသူ့မှာရိုးရိုးအဓိပ္ပာယ်နဲ့ကြည့်မယ်ဆိုရင် messy ဖြစ်တယ်ဆိုတာသိတယ်နော် messy ဆိုရင်ဘာနဲ့သွားပြီးတော့မျက်စိပြင်းမြင်လဲ untidy ဟုတ်တယ်မလားအဲ့တော့တခုအခန်းကရှုပ်ပွားနေတာပဲเนาะ tidy မဖြစ်ဘူး clean မဖြစ်ဘူး neat မဖြစ်ဘူး a messy room အဲ့တော့ပြောတော့ messy က negative sense we mess things up ဆိုတော့ဒါ verb အနေနဲ့เนาะ phrasal verb လို့သုံးလိုက်တယ်အဲ့လိုကြာတော့ဘာဖြစ်သွားအဲ့ရှုပ်ပွားတယ်ဆိုတဲ့အဓိပ္ပာယ်တော့ယူလို့တော့မရတော့ဘူးပေါ့เนาะဘယ်လိုလေးပြောင်းသွားမလဲ ရှုပ်ထွေးအောင်လုပ်လိုက်ရှုပ်ချော်ထွက်သွားတာပေါ့လောက်ရမယ့်ဟာတွေကနေပြီးတော့တလွဲတွေဖြစ်ကုန်တာပေါ့နော် we can mess things up by mixing entertaining activities with our work အလုပ်ချိန်ကြားထဲမှာမလိုအပ်ဘဲနဲ့ entertaining activities တွေတွားပြီးတော့ထည့်ပြီးတော့ကိုယ့်အကူငါလုပ်လို့ recharge ပြန်လုပ်ဖို့လိုတယ်ဆိုရင်အဲ့လိုတွေရှောက်ပြီးတော့ထည့်တဲ့အခါမှာအကုန်လုံးဟိုထင်ထားတာ plan ထားတာနဲ့မကိုက်တော့ဘဲနဲ့အကုန်တလွဲတွေဖြစ်ကုန်တယ်နော် we mess things up ဖြစ်သွားတယ် This happens easily to people who have a very flexible work schedule or environment. ဒါအထူးသဖြင့် flexible work schedule ရှိတဲ့သူတွေနော် environment flexible environment နဲ့နေရတယ်ကိုယ်အရင် strict ဖြစ်တဲ့ပေါ်ကနေပြီးတော့ rule တွေ regulation တွေနဲ့ရချထားတဲ့ environment မဟုတ်ဘူး schedule မျိုးနဲ့မဟုတ်ဘူးဆိုရင်အဲ့လိုလူတွေကပို့ပြီးတော့ဒါမျိုးဖြစ်တတ်တယ် For example, we know that checking social media can take our minds off things at least temporarily. Take our minds off things. Take off, no? Things. Take our minds off things. Do I like that? Ayungလွှဲတယ်ဆိုတာတွေးနေတဲ့ negative thoughts တွေပါရှိတယ်ဆိုရင်ရက်လိုက်တာပေါ့နော် break out လိုက်တဲ့သဘောပဲကိုယ့်အကူ social media ကိုတခါလေးကြည့်တဲ့အခါမှာလဲကိုတွေးလက်စာအတွေးပျောက်သွားတယ်ရက်သွားတယ်မကောင်းတဲ့အတွေးတွေပါရှင်းလဲတခါကျရင်ရက်သွားတယ်ပေါ့လေဟို content ကနေပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့အခါကျတော့အနည်းဆုံးတော့ခဏလောက်ဖြစ်ဖြစ်တော့အာရုံပြောင်းသွားတယ်နော် take our minds off things we also know that watching some videos on Instagram or YouTube can sometimes be refreshing တချို့ content တွေကြည့်ရင်လဲ refreshing ဖြစ်တယ်ဆိုတာကိုသိထားတယ်အဲ့တော့အဲ့ဒါကိုဘာမှသွားပြီးတော့သုံးကြရဆိုတော့ so while we are walking we start to give excuses to ourselves that we should have a break or recharge our mind by consuming some content before we handle the bigger tasks အရေးကြီးတဲ့ကိစ္စဒါမှမဟုတ်အချိန်အများကြီးပေးရမယ့်ကိစ္စဒါမှမဟုတ်နည်းနည်းခက်တဲ့ကိစ္စမျိုးမလုပ်ခင်မှာပြန်ပြီးတော့ recharge လုပ်ရမယ်ဆိုပြီးတော့စင်ကြေပေးပြီးတော့စောစောလို့ social media ကိုကြည့်လိုက်တာလို့ပါလို့လုပ်တတ်ကြတယ် but what we are unaware of mostly များသောအားဖြင့်ကိုယ့်အကူပြန်ပြီးတော့သတိမမူမိတာက is that we are just tricking ourselves to avoid working on more demanding tasks ကိုယ့်အကူစိတ်ကိုပြန်လှည့်စားတယ်နော် tricking ourselves the thing is there is a difference between intentional relaxation and procrastination ဒီနှစ်ခုကကွာခြားချက်ရှိတာကိုကွဲဖို့လိုမယ် intentional relaxation is a deliberate choice so keyword က deliberate choice deliberate deliberate လုပ်တယ်ဆိုတာကadjective နော် deliberate ဖြစ်တယ်တမင်တကာရွေချက်ရှိရှိနဲ့ဆိုတဲ့အဓိပ္ပာယ်ကိုစားပြုတယ် a deliberate practice နော် language learner တွေကကိုယ့်ရဲ့ learning goals ကိုရအောင်လုပ်တဲ့အခါမှာတမင်တကာကျင့်တာမျိုးအချိန်ပေးရတယ်ဟိုမတိမတာသူ့အတူကျွဲကူးရွေပါကျင့်မိသွားတယ်ဆိုတာမျိုးလာတယ်လိုအပ်တယ်ဒါပေမဲ့တမင်တကာကိုရွေချက်ရှိရှိနဲ့
ကျင့်နေတာမျိုးလည်းလိုအပ်တယ်ဥပမာကိုက speaking skill ကိုကျင့်တယ်စကားဝိုင်းထဲမှာဝင်ပြီးတော့ပြောလိုက်တယ်ဒါကတမင်ကျင့်တဲ့သဘောမဟုတ်ဘူးစကားဝိုင်းထဲမှာသူကသူပြောရင်းဆိုရင်လည်းပြောရတဲ့သူစီရတယ်ကိုကယူမယ်ကိုသိပြီးသားလေးလည်းသုံးကြည့်မယ်စသဖြင့်ဒါမသိမသာလေးတော့ကျွဲကူးရေပါနဲ့ practice ဖြစ်သွားတယ်ပေါ့နော်ဒါပေမဲ့အဲ့လိုမျိုးတင်မကပဲနဲ့တမင်တကာကိုဥတီပြီးတော့နော်ကျင့်နေဖို့လည်းလိုအပ်တယ်အဲ့လို hours တွေလည်းအဲ့လို training session တွေလည်းလိုအပ်တယ်ဆိုတော့ဒီမှာ deliberate choice ဆိုတာကကိုက decision တစ်ခုကို consciously ချမှတ်ပြီးတော့ရွေးချယ်ပြီးတော့လုပ်တဲ့ဟာမျိုးပေါ့လေ A deliberate choice to take a break from a walk and engage in activities that are rejuvenating ဒါမဲ့ဟိုကောင်ကကြတော့ on the other hand procrastination is an act of avoidanceဒီကောင်ကကြတော့ရှောင်ခြင်းလို့တခုခုကိုရှောင်ခြင်းလို့သိရတဲ့ဖြစ်စေမသိရတဲ့ဖြစ်စေလုံးပြီးတဲ့ဟာမျိုးဟိုကောင်ကကြတော့အသိစိတ်ပါတယ်နော်တမင်တကာရွေးချယ်ပြီးတော့ deliberate choice နဲ့လုပ်ပြရနော်အနားယူရဆိုတာအဆက်မှန် procrastination ကကြတော့မသိလိုက်ဖ ೇನೆ ကိုယ့်အကိုတခုကိုရှောင်ခြင်းလို့ဝိလက်ကြောင့်ပဲလုပ်တယ် It's a way of putting off tasks ဒါလည်းခုနဟိုဘာလို့လဲ putting off ဆိုတာရွှေ့လိုက်တာတို့နော်မလုပ်ဖ ೇನೆ ရှောင်နေတာတို့ပြောတာ Putting off tasks that we find difficult, boring, or overwhelming. Procrastination can come disguised as relaxation or entertainment to our mind. အဲဒီမှာ disguise ဆိုတဲ့အဓိပ္ပာယ်တော့သိရမှာနော် disguise ဆိုတဲ့ဆိုတာပါတော့အသွင်ကိုပြောင်းတာပေါ့နော်ဒါမြန်မာလိုလွယ်အောင်ပြောတယ်ရုပ်ဖြတ်တယ်လို့ပါလို့နော်အသွင်ပြောင်းတယ်ရုပ်ဖြတ်တယ်အဲ့လိုအဓိပ္ပာယ်နဲ့ယူရကြအဲ့တော့ဒီမှာဆိုရင် align တင်နေဘယ်လိုနားလဲမလဲ relaxation ရောင် entertainment ရောင်ဆောင်ပြီးတော့ procrastination ကဝင်လာနိုင်တယ်ပေါ့နော်ဒါပေမဲ့တကယ်တမ်းတော့ဘာပဲဖြစ်နေလဲ when in fact it's just a way of delaying the inevitable ဆိုတာကဒါတေချာပေါက်ဖြစ်မဲ့ကိစ္စလုံးဝမလွဲနိုင်မရှောင်နိုင်တဲ့လွဲရှောင်လို့မရတဲ့ကိစ္စဖြစ်တယ်သူကြီးပဲဆိုရင် adjective ပေါ့အခုကတော့ the နဲ့တွဲထားတော့ noun ဖြစ်သွားတော့နော်အဲ့တော့စာမေးပွဲအတွက်စာချက်စရာရှိတယ်ဒါပေမဲ့အဲ့လိုပဲတရွှေ့နဲ့နောက်ရွှေ့တယ်ဒါမှမဟုတ် project ကိုတင်ရမယ့် deadline ကိုရောက်နေပြီတဖြည်းနဲ့ရွှေ့တယ်နောက်ဆုံးတော့ဒါကရှောင်လို့မှမရတာအချိန်တိုင်းစာမွေးကဝင်ဖြေရမယ်အချိန်တိုင်း project က submit လုပ်ရမယ်ရှောင်လို့မရတဲ့ကိစ္စတွေနော်ဒါပေမဲ့ရှောင်လို့မရတော့ဘာပဲလုပ်လို့ရလဲနောက်ကိုပဲလုပ်ရမယ်စရရက်ကိုနောက်ရွှေ့တာ delay လုပ်တာပဲလုပ်လို့ရတယ်နော်အဲ့တော့ကိုကသာ relaxation နဲ့ entertainment တွေဘယ်လိုပဲလုပ်နေတယ် recharge လုပ်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဘယ်တော့ပဲကိုစင်ကြေပေးထားတကယ်တော့ဒါတွေကဘာပဲလဲရှောင်လွှဲလို့မရတဲ့လုပ်ရမယ့်ဟာကိုနောက်ရွှေ့တဲ့သဘောပဲဖြစ်နေတာပဲ I mean of course it is important to take breaks throughout the day to give our minds and bodies a chance to recharge ဟုတ်တယ် breaks ယူဖို့လိုအပ်တာပေါ့ Of course we should regularly engage in hobbies and activities that bring us joy and fulfillment ကိုယ်ဝါသနာပါတဲ့အလုပ်တွေကိုယ်စိတ်ကိုပန်းပြေစေတဲ့အရာတွေနော်ကိုစိတ်ချတဲ့မှုရစေတဲ့ဟာတွေလုပ်ဖို့လိုတယ်အချိန်မှန်လုပ်ရမယ်ဒါမျိုးတွေကလိုအပ်တယ်ဆိုတာဟုတ်ပါတယ်သို့တော့ there is a right time to do that and then the wrong time to do that လုပ်တဲ့အချိန်ရှိတယ်မလုပ်ရမယ့်အချိန်ရှိတယ်အဲ့တော့ဘယ်လိုအခါတွေမှာလုပ်တဲ့လဲမလုပ်တဲ့လဲပေါ့နော် if you are trying to rejuvenate or restore your energy during a scheduled break time condition ကပထမတစ်ခုကဒီအချိန်မှာ break time ယူမယ်လို့သတ်မှတ်ထားတဲ့ချိန်အဲ့လိုအချိန်မှာ restore your energy လုပ်မယ် rejuvenate လုပ်မယ်သို့မဟုတ် at the end of a demanding work session เนาะကိုယ်တခါတည်းစိတ်ရောလူပါပြန်မှန်းစေတဲ့အလုပ် session တစ်ခုပြီးသွားတဲ့အခါမျိုးမှာစောစောကလိုမျိုးအနားယူတယ် recharge လုပ်တယ်ဆိုတာတွေကလုပ်လို့ရတယ်အဲ့လိုအခါမျိုးမှာဆိုရင် the timing is right timing ကလည်းမှန်တယ် and you are entitled to recharge နည်း recharge လုပ်ခွင့်ရှိတယ်ဒီမှာ entitled to နောက်ကလာတယ် recharge က
verb မဟုတ်ဘူးเนาะ noun နဲ့သုံးထားတာเนาะ entitled to noun လာတယ်အဲ့တော့အဲ့နေရာမှာစားထိုးကြည့်ပေါ့ entitled to လွယ်အောင်လို့ benefits လို့ထားပါဒါမှမဟုတ် a bonus you are entitled to a bonus ဆိုရင်ဘာပြောတာဖြစ်သွားရတဲ့နဲ့ရပိုင်ခွင့်ရှိတယ် entitled to ဆိုရတွဲလိုက်เนาะဒီ entitled to ရဲ့နောက်ကကပ်ပြီးလာတဲ့ noun ကိုရပိုင်ခွင့်ရှိတယ်ဆိုတဲ့သဘောပေါ့ပင်မလို့ဖြစ်စေပင်မလို့ဖြစ်စေတကယ်အနားယူရမယ့်အချိန်သတ်မှတ်ထားတဲ့အချိန်မှာလောက်တာဖြစ်စေအဲ့လိုခါမျိုးပါမျိုး recharge လုပ်ပိုင်ခွင့်ရှိတယ်เนาะ if however you are doing it in an earlier part of your day or work schedule when you are not really tired or exhausted there is a high chance that you are procrastinating not recharging အလုပ်တာဟိုအချိန်ဖြစ်မရသေးဘူးเนาะစောပိုင်းမှာပဲရှိသေးတယ်ဒါမှမဟုတ်လည်းမပင်ပန်းသေးခင်မှာပေါ့เนาะ recharge လုပ်တယ်ဆိုပြီးတော့စင်ကြေပေးပြီးလုပ်နေတာဆိုရင်တော့ procrastinating လုပ်နေတာဖြစ်ဖို့များတယ် allow me to explain better by using my work schedule as an example for me personally I like to have 3 work sessions throughout the day ဒီနေ့မှာအလုပ်တဲ့ session ကို3ချိန်ထားတာကြိုက်တယ် out of these 3 the most important work session is a flexible one that can be either in the early morning before breakfast or in the late night hours depending ဆိုတော့အရေးအကြီးဆုံးအလုပ်တဲ့အချိန်ကမနက်စာမစားခင်တစ်ဖြတ်လုပ်တဲ့အချိန်သို့မဟုတ်ရင်ညနောက်ကြပိုင်းမှာလုပ်တဲ့ဟာပေါ့နော်အဲ့ဒါဘယ်ပေါ်မူတည်ပြီးပြောင်းလဲဆိုရင် several factors such as the nature of the tasks seasonal temperature access to electricity or my energy level and since both options are during my prime hours now prime ဆိုတာကဘာလဲပေါ့နော်ဒီမှာဆိုရင်ဒါ positive လား negative လား positive ဟုတ်ပြီဘာကြောင့်လဲနောက်မှာပါဆို I rarely have to struggle with procrastination ဆိုတော့ procrastination နဲ့ struggle လုပ်ရတာမျိုးအလွန်ဖြစ်ခဲတယ်ဆိုတော့ဒါကောင်းတဲ့ကိစ္စပဲလေဆိုတော့my prime hour ဆိုတာဒါ positive ဖြစ်တယ်เนาะလူတစ်ယောက်ရဲ့အလုပ်လုပ်လို့အကောင်းဆုံးအချိန်ခါလို့ဒါမှမဟုတ်လူတစ်ယောက်ရဲ့ဘဝမှာအရွယ်ကောင်းပေါ့เนาะအရွယ်ကောင်းအချိန်လို့เนาะအဲ့လိုမျိုးဟာတွေကို prime လို့ညွှန်းလို့ရတယ်ဒီမှာဆိုရင်မနက်စောစောနဲ့ဒီညနောက်ပိုင်းမှာလုပ်တာတွေက prime hours အတွင်းမှာဖြစ်တာမလို့ procrastination ကိုကြုံစရာမလိုဘူးပေါ့လေ however things are different with the other 2 sessions the work session before lunch and the one before dinner are usually fixed with a long break in between lunch မတိုင်ခင်နဲ့ dinner မတိုင်ခင်လုပ်တဲ့ခြားထဲမှာအဲ့နှစ်ခုကြားထဲမှာ long break တစ်ခုခံထားရရှိတယ်အဲ့ပုံစံအတိုင်းပဲအမြဲ fix ဖြစ်နေတယ်ပေါ့နော်အဲ့ break ထဲမှာဘာတွေပါလဲ which typically consists of having lunch drinking coffee while consuming some content or listening to music the reason I have a long break in the middle of the day is to make sure that I have at least one session of enjoyment for the day in case my plans for the night go south due to external circumstances. So စာကြောင်းအနေနဲ့တော့ရှိသွားတယ်။ဒါပေမဲ့အဓိပ္ပာယ်ပေါက်ဖို့သိမခက်ပါဘူး။အလဲမှာlunch နဲ့ dinner ကြားတဲ့အချိန်တစ်ခုမှာအလဲလောက်မှာ break တစ်ခုထားတယ်အကြောင်းရင်းဘာကြောင့်လဲ in case my plans for the night go south
အဲ့ဒါကိုနားလည်ရပြီနော် in case ကဘယ်အခါမှာသုံးလဲ မကြီးရချင်း ဖြစ်မယ်ဆိုရင်in case it rains နော် so bring an umbrella in case it rains မိုးရွာမယ်ဆိုရင်လိုရမယ်ရဆိုတဲ့အဓိပ္ပာယ်မျိုးသွားပါတယ် in case ထဲမှာနော်အဲ့တော့တကယ်လို့ငါမေ့သွားမှာဆိုလို့ငါကိုစားပတ်စံအိတ်လေးယူလာပေးပါငါမေ့တတ်တယ်တော့ကြပတ်စံမပိုင်ဒုက္ခရောက်မယ်အဲ့တော့ bring the wallet for me in case I forgot ဆိုတော့လိုရမယ်ရဆိုတဲ့အဓိပ္ပာယ်နဲ့ဒီမှာကြည့်လိုက်အောင် in case my plans for the night go south ကိုခန့်မှန်းကြည့်ပါဒီကောင် positive လား negative လား negative ဖြစ်မယ်ကိုမှန်းထားတဲ့ပုံစံအတိုင်းမဟုတ်ဘဲနဲ့လမ်းကြောင်းသွေးဖြီသွားတာမျိုးเนาะ direction ပြောင်းသွားတာမျိုးမလိုလားအပ်တဲ့ negative တခုခုကြုံရပြီအဲ့လိုမျိုးဖြစ်တာမျိုးဖြစ်ရင်ဆိုတဲ့အဓိပ္ပာယ်ကို go south ဆိုပြီးတော့เนาะIn case my plans for the night go south due to external circumstances. ညဘက်မှာတခုလွဲချော်မှုကြောင့်အဆင်မပြေဖြစ်သွားရင်အနည်းဆုံးတော့တရက်တာမှာတစ် session လောက်တော့ဒါအပန်းဖြေတဲ့ဟာမျိုးတွေရှိထားအောင်ဆိုပြီးတော့လုပ်တာတဲ့ This may not be a good approach for some of you out there, but it works well with my lifestyle, so I'm sticking to it. အဲ့တိုင်းမှာဆက်ပြီးတော့လုပ်နေမှာပေါ့နော် stick to it ဆိုတာပဲBut I think I'm a digress ဆိုတာလမ်းချော်သွားတယ်စကားတွေများပြီးတော့ပြောလက်စာအကြောင်းအရာနေပြီးတော့နည်းနည်းချော်ထွက်သွားတာအောင်ပြီးတော့ I digress a little bit anyway what I'm saying is it is usually in one of these 2 daytime walk sessions that I tend to slip အဲ့လိုတခုအလွဲချော်ဖြစ်သွားတတ်တယ် tend to slip နော်အဲ့နေကင်းဘက်အချိန်တစ်ချိန်မှာဖြစ်တတ်တာတဲ့ On the days that I had a great morning walk session before breakfast I kind of feel the need to treat myself with some reward ကိုနည်းနည်းရှေ့ပိုင်းမှာအလုပ်တွေပြီးထားတော့ငါ reward တွေတော့ယုံမှပဲဆိုပြီးတော့စိတ်ကဖြစ်လာတတ်တယ် On such days my walk session before lunch may become mixed up with unscheduled content consumption တတ်မှတ်ထားတဲ့အထဲမှာမပါဘဲနဲ့ schedule ထဲမှာမပါဘဲနဲ့ဖြစ်သွားတဲ့ဟာမျိုးပေါ့နော်အဲ့ဒါကိုပြောတာ which affects how much work I can complete before lunch and သို့မဟုတ်ရင်အဲ့မှာမလွယ်နောက်တနေရာလွယ်နိုင်တာက if I didn't slip in that session another way things can go wrong is during my afternoon break after which I'm supposed to handle a demanding taskအဲ့တော့တချို့ចောင်းသားတွေက after which တို့ဘာနဲ့ချိန်လို့ရှင်စာရအရလာကိုဖတ်တဲ့အခါတမျိုးဖြစ်တတ်တယ်ပေါ့နော်နည်းနည်းလေးရှင်းပြဖို့ကြိုးစားကြည့်မယ်ဆိုတော့သူ့ကိုဘယ်လိုသုံးလဲပေါ့နော်ဒီဟာလေးကိုဖတ်ကြည့် I'm going to have my afternoon break နေ့လည်ခင်း break ယူမှာ after that I'm supposed to handle a demanding task break ပြီးသွားရင်အဲ့ heavy ဖြစ်တဲ့အလုပ်တစ်ခုကိုငါလုပ်ရမှာပေါ့အဲ့တော့ဒီမှာ that ကဘာကိုပြောတာဒီ that အချိန်ကိုပြောချင် after that after that so that's what I having my afternoon break ဆိုတဲ့ဟာကြီးမျိုးပြောလိုက်တာเนาะbreak ပြီးသွားရင်အလုပ်တစ်ခုပြန်ပြီးတော့လုပ်ရအဲ့တော့စာကြောင်းကိုဒီကောင်အဲ့ afternoon break ကိုပြန်စတဲ့ဟာပေါ့เนาะအဲ့တော့မြန်မာလိုပြောရင်တော့ပြီးသွားရင်break ပြီးသွားရင် demanding task ကိုလုပ်ရမယ် afternoon break မျိုးအဲ့လို structure ကိုယူလိုက်မယ်နော်ဘယ်လိုလဲအင်္ဂလိပ်လိုနဲ့မြန်မာလိုနဲ့ညှပ်ပြီးတော့
ပြီးသွားရင်အလုပ်တစ်ခုကြီးမားမားလုပ်ရမယ် break မျိုးbreak နောက်ပိုင်းမှာအလုပ်ကြီးမားမားလုပ်ဖို့ရှိတယ်ကွာဆိုတော့အဲ့လိုမျိုး noun အစုလိုက် clause လိုက်ဖြစ်သွားအောင်ယူတဲ့အခါမှာပြန်ချိတ်တဲ့ကောင်เนาะအဲ့တော့ဘယ်လိုဖြစ်သွားလဲဆိုတော့ my afternoon break after which I am supposed to so we are no afternoon break after which I'm supposed to do ABC XYZ something like that နော်ဆိုတော့ပြီးသွားတာနဲ့အလုပ်တစ်ခုလုပ်ဖို့လိုမဲ့ break မျိုးအဲ့လိုအစုလိုက်เนาะအဲ့ဒါကိုဒီမှာယူထားတော့เนาะ during my afternoon break after which I am supposed to handle a demanding task မြင်လားduring ရဲ့နောက်ကဟာเนาะအဲ့တော့ another way things can go wrong ကဘယ်မှာလဲဆိုရင်အလုပ်ကြီးလုပ်ဖို့အနောက်မှာစောင့်နေတဲ့ break မျိုးပေါ့ကွာ I could give some random excuses to myself to take a longer break just so I can avoid working on an important matter အနောက်မှာ heavy တခုလာမယ်ဆိုတာသိနေတော့မသိစိတ်ထဲကနေအဲ့ဒါကိုရှောင်ကျင်တဲ့အခါကျတော့ break ကိုမလုပ်နဲ့ပုံမှန်ယူရမှာတက်ကိုပို့ပြီးတော့ကြာယူပြီးတော့ဒါဤလေးဆွဲနေတာပေါ့နော်အဲ့ဒါမျိုးဟာမျိုးမှာလည်းဖြစ်တတ်တယ်အဲ့တော့အဲ့လိုလုပ်တော့ဘာဖြစ်လဲ and mess up the amount of work I can complete before my dinner so after experiencing this trouble many times in the past I have come up with a solution that can help me realize if I'm trying to recharge or just trying to delay the work recharge လုပ်ဖို့ကြိုးစားနေရတာ delay လုပ်ဖို့ကြိုးစားနေရတာဆိုပြီးတော့သိစေမဲ့ solution တစ်ခုရလာတယ်အဲ့ဒါကိုcome up ဆိုတဲ့သဘောက figure out ဖြစ်တယ်လို့ပြောလို့ရနော်သို့မဟုတ်လို့ရှိရင်လည်းဖန်တီးတယ်လို့တီထွင်တယ်လို့ device လုပ်တယ်လို့device ဆိုဒီမှာ verb နဲ့တော့နော် noun မဟုတ် device လုပ်တယ်လို့ invent လုပ်တယ်လို့အဲ့ရအကျုံးမလို့နော် come up with အဲ့တော့နီးလန်းပါတယ်လေ so simple and effective ဖြစ်တယ် all I need to do is ask myself this question မေးခွန်းလေးမေးရုံပဲနော် am I moving towards or away from something တခုစီဦးတည်ပြီးတော့ရွေ့နေရလားဒါမှမဟုတ်လို့ရှင်တခုကနေဝေးသွားအောင်လို့လုပ်နေတာလားနော်အဲ့လိုမေးလိုက်တာနဲ့တဲ့ကိုယ့်ကိုပြန်ပြီးသတိထားမိသွားတယ် that's it နော်အဲ့ဒါပဲတဲ့ whenever you are about to have some fun or scroll through social media just ask this question of whether you are doing it to move towards a goal or to move away from a task ပိုရှင်းအောင်နောက်တစ်မျိုးပြောရရင် in another word are you having fun to serve a purpose or to delay some work နော်ဒါကို fun လုပ်ဖို့အနားယူဖို့မဟုတ်ပဲတခြားအလုပ်တိတိလေးတွေအရေးမကြီးသေးတာလေးတွေကိုလှည့်ပတ်ပြီးလုပ်နေတာမျိုးလည်းဖြစ်နိုင်တယ်နော်ဒီထဲမှာတော့အဲ့လိုထည့်မပြောထားပါပဲကိုယ့်ကို interpret လုပ်တဲ့အချိန်မှာအဲ့လိုဟာလည်းအကျုံးဝင်တယ် heavy လုပ်ရမယ့်ကိစ္စကိုဒီလေးလုပ်ချင်တဲ့စိတ်ကမသိစိတ်ထဲမှာကတ်နေတော့ဒါလေးပေါ့ပါလုပ်ရမယ့်ဟာလေးရှောက်လုပ်နေတာပေါ့လေ This question sounds so simple yet so powerful and ever since I've come up with it I better understand what I'm doing when I'm trying to have fun ကိုယ်စိတ်ကိုပို့ပြီးတော့အကဲခံပြီးတဲ့သဘောပေါက်နော် Whenever I'm about to initiate some unscheduled fun activities without really feeling tired or exhausted, I ask the question and suddenly realize that I don't really need to do the activity and that
I am just procrastinating တခုကိုစပြီးတော့လောက်တော့မယ်ဆိုတာ ਨੇ ကိုယ့်ကိုပြန်စဉ်းစားလိုက်တယ်ပေါ့လေဒါလုံးမဲ့ဟာကတခုခုစီကိုလိုချင်တဲ့ဥတီပြီးသွားနေရလားဒါမှမဟုတ်လို့ရှိရင်တခုခုကိုမလိုချင်သေးလို့ရှောင်တဲ့အနေနဲ့လုံးမိနေတာလားအဲ့ question ကိုပဲမေးနေလို့ရှိရင်အဆင်ပြေတယ်ပေါ့လေ And with that change of knowledge I've been able to avoid falling victim to this notorious enemy frequently အဲ့ဒီမှာက falling victim to ဆိုတာရှေ့မှာပါပြီးတယ်နော် falling victim to change of heart change of knowledge အဲ့လိုမျိုးအတွဲလိုက်လေးသုံးလို့ရနော် change of heart ဆိုရင် decision ပြောင်းသွားတာတို့အတွေးအမြင်ပြောင်းသွားတယ်ခံယူချက်တွေပြောင်းသွားတယ် change of heart အဲ့လိုသုံးလို့ရအခုကတော့ဒီမှာ change of knowledge နော်ကိုယ့်ရဲ့အသိကပြောင်းသွားတယ်ကိုလုပ်နေတာကအပန်းဖြေဖို့လားအနားယူဖို့လားဒါမှမဟုတ်လို့ရှင်ချိန်ဆွဲခြင်းစိန်ဆွဲဖို့လုပ်နေတာဆိုပြီးတော့ change of knowledge ဖြစ်သွားတယ်ဆိုတာ ਨੇ စောစောဟာကို procrastination ကိုရှောင်နိုင်တယ်ပေါ့လေ so there you have it my friends there you have it ကလေသူကလွယ်လွယ်လေးနဲ့ခါကျရင်ကြောင်တက်တယ်နော် there you go ကြားဘူးလား there you go ကြားဘူးလားကြားဘူးရင်လက်ထောင်ပြနော်ကြားဘူးနော် okay ပို့ရှုပ်တော့ there you have it အဲ့တော့ there you go က action တစ်ခုပြီးသွားပြီเนาะဒါ conclusion ချလိုက်လို့ပေါ့ဥပမာပစ္စည်းတစ်ခုပြတ်တော့ပြင်ပေးရလို့ခေါ်လိုက်နော်ခေါ်လိုက်ပြီးတော့အဲ့လူကပစ္စည်းပြင်ပေးပြီးတော့ပြင်ပေးပြီးတော့ပစ္စည်းကပြန်ကောင်းသွားပြီပြန်ကောင်းသွားတော့ကဲသူလောက်တာတွေပြီးသွားပြီအဲ့လူကပြင်ပေးတဲ့သူကပြောမှာနော် there you go good as new အဲ့ဆိုရင်ဒီပစ္စည်းကိုသူပြင်လိုက်တာကောင်းသွားပြီဒါအစ်အတိုင်းပဲပြန်ဖြစ်သွားပြီအစ်လိုပဲသုံးလို့ရပါပြီသူရှေ့ကသူလောက်တဲ့ဟာပြီးသွားပြီ there you go good as new အဲ့လိုပြောတာဆိုတော့ there you have it ကကြတော့အဲ့ကောင်ကြတော့သူနည်းနည်းဘယ်လိုသဘောမျိုးစားတခုပြီးသွားတယ်ဆိုတာထက် summary ပြန်လုပ်ချင်တဲ့သဘောနဲ့သုံးတာနော် summarize လုပ်တဲ့သဘောပါတယ်နောက်ပြီးတော့ရှေ့မှာပြောခဲ့တဲ့ဟာတွေကိုပြန်ပြီးတော့အဲ့လောက်မခတ်ပါဘူးလွယ်ပါတယ်တွေ့လားဒါဆိုရင်ရပြီ there you have it နော်အဲ့လိုသဘောမျိုးနဲ့သုံးတာတွေပါတယ်အခုဒီမှာကခန်းစားကြည့်ပေါ့ရှေ့မှာကဘာပဲပြောထားလဲဆိုတော့ပြဿနာကြီးပေမဲ့တကယ်တော့မိကုန်းလေး simple question လေးမေးလိုက်လို့ရှင်ဒီဟာကိုကျော်လွှားနိုင်တယ် so there you have it my friends နော်ရပြီဒီလောက်ဆိုရင်ဒီလောက်နဲ့ကိုရပြီနော် that's how I prevent myself from procrastinating and it has been such a pleasure that I'm able to share this secret with you today I hope you apply this technique as soon as possible so that you don't forget it so don't no apply this technique as soon as possible so that you don't forget it also မသုံးရင်မေ့သွားမယ်သုံးမှလက်တွေ့ဘဝတွေကိုရောက်လာတယ်နော်အဲ့တော့အဲ့ရကိုသုံးပြစီစဉ်တဲ့အတွက်ကြောင့်မိခွန်းတစ်ခုမေးတယ် even now at this very moment I want you to answer this question are you listening to my podcast because you need to hear my voice today or are you just doing this to delay some work နားထောင်ဖို့လူနားထောင်တာလားဒါမှမဟုတ်လို့ရှင်ရှောင်ဖို့တခုကိုရှောင်ခြင်းလို့ချိန်ဆွဲလို့နားထောင်နေရလားတကယ်လို့ဖြေတဲ့ကိုယ့်ဘာကိုပြန်ဖြေတဲ့ဖြေက if the answer is yes to the first part of the question so yeah thank you so much and I'm so glad but if it is yes to the second part of the question အဲ့ဒါဆိုရင်တော့လောက်တစ်ခုတော့စပြီးလောက်တင်ပြီနော် why don't you just
start working on the most important tasks of the day right after completing this episode ဒါလည်းနားထောင်ပြီးရောတခုစပြီးတော့လုပ်တော့လေ just go get some work done တခုပြီးအောင်ရင်လုပ်လိုက်ပြီးတော့မှ come back to me when you really need to recharge အမှန်တကယ် recharge လုပ်ဖို့လိုရဆိုမှပြန်လာပေါ့ not going anywhere I'll be here gladly waiting for your return နော်ဆိုတော့အောက်ကဟာတွေကလွယ်ပါတယ်နော်ဆိုတော့ချိန်နဲ့နည်းနည်းကြော်သွားပြီဆိုတော့ဒီလောက်နဲ့လက်စားတတ်မှရအောင်ခုနရှင်းပြတဲ့အထက်မှာကိုယ့်ဘာကိုနားထောင်တုန်းကကိုယ့်ဘာကိုဖတ်တုန်းကမေးချင်တယ်ဆိုပြီးတော့မှတ်ထားတာမျိုးတွေရှိလို့ရှိရင်အဲ့ဒီမှာစောစောကပြောရတယ်မပါသွားဘူးကြံသွားတယ်ကြော်သွားတာမျိုးရှိရင်အခုမေးလို့ရတယ်နော်ရလားအဆင်ပြေလားသိမရှင်းလိုက်တဲ့နေရာရှိလားရှင်းမေးလို့ရနော်တော့ခေါင်းစဉ်ကခုနကလိုဖတ်ပြီးတဲ့အခါမှာနှစ်မျိုးပေးလို့ရတယ်ဖြစ်နေတယ်လို့ဆိုပြီးတော့ပြောတာလေစစချင်းတော့ towards or away from ဆိုတဲ့ခေါင်းစဉ်ကဘာကြောင့်အဲ့လိုစဉ်းစားတယ်လဲဆိုတာကိုသဘောပေါက်လားမသိဘူး ဟုတ်ပေါက်ပါတယ်ဆရာ ဟိုကတခုခု UTV သွားနေရလားဒါမှမဟုတ်တခုကနေဝေးချင်လို့သွားနေရလားဆိုပြီးတော့အဲ့လိုမျိုးမိကုန်းထုတ်လို့ရအောင်ဆိုပြီးတော့ဒါခေါင်းစဉ်ကိုဖတ်ပြီးတော့တခါတည်းမိကုန်းထုတ်လို့ရအောင်ဆိုတဲ့ဟာနဲ့စဉ်းစားတာပေါ့ဒါပေမဲ့တချို့ကကြောက်လဲခေါင်းစဉ်ကအဲ့လိုဘာမှမသိဘူးနားထောင်ပြီးမှဒီခေါင်းစဉ်ရဲ့အရာသာပုံမိမယ်ဆိုရင်လည်းနားထောင်ပြီးတဲ့သူကပဲသိပြီးတော့ခေါင်းစဉ်ကိုကြည့်ပြီးတော့ရွေးနားထောင်တဲ့သူကြတော့ဒါဘာလဲမသိဘူးဆိုပြီးတော့ကြော်သွားမှဆိုလို့အဲ့ဒါနဲ့ခေါင်းစဉ်ကိုပြောင်းလိုက်တယ်ပေါ့လေအဲ့တော့productivity killer လို့ဘာကြောင့်သုံးလဲဆိုတော့ killer ဆိုတဲ့အသုံးနှုန်းနဲ့လိုက်ဖတ်အောင်အထဲမှာ assassin တို့ silent killer တို့เนาะအဲ့လိုဟာမျိုးတွေနဲ့တင်စားထားတာမျိုးပါမယ်เนาะ now invisible trap တို့ပါလို့တင်စားထားတာလေးပါမယ်ပေါ့ဆိုတော့အဲ့ဒါလေးတွေကိုကိုယ့်အကိုဖတ်ရင်ကိုယ့်အကိုနားထောင်ရင်သူနောက်ကရည်ညွှန်းတဲ့အသေးစိတ်လေးကိုမသိလိုက်တာတို့နည်းနည်းအမှတ်တမဲ့လေးကြော်သွားတာဖြစ်မှာဆိုလို့နည်းနည်းအချိန်ယူပြီးရှင်းပြပေးတာပါဆိုတော့ဘေးစရာမရှိတော့ရင်ဒီ session ပိတ်လိုက်တော့မယ်နော်အပေါ်နဲ့ပြန်လိုက်တော့မယ်ဆရာ justify နဲ့ excuse ကလေသူက positive negative သဘောမျိုးသုံးတာမျိုးလို့ပြောလို့ရမလားဆရာ disappoint justify နဲ့ excuse justify နဲ့ excuse နဲ့အဲ့ဒါကြတော့ तू က justify ကြတော့အကုန်သုံးလို့ရမှာနော် positive ကော negative ကောသုံးလို့ရတယ်ဒါပေမဲ့များသောအားဖြင့်သုံးတဲ့ချိန်မှာ positive sense နဲ့တွဲပြီးတော့သုံးတာများတယ် excuse ကကြတော့ negative အနေနဲ့သုံးတာအဲ့တော့အနေနဲ့ reason နဲ့ excuse နဲ့နည်းနည်းကွဲလို့ရှိရင်တော့ပို့အဆင်ပြေတယ်နော် reason နဲ့ excuse နဲ့ဘာကွာလဲ reason က logical ရာ reasoning ဖြစ်တယ် fact ရှိတယ်ပေါ့သူ့မှာနောက်ကိုရအကြောင်းအရာခံလုံးရှိတယ်ဆိုတော့ reason ကဗမာလိုပြောရင်တော့အကြောင်းပြချက်ပေါ့နော် excuse ကစင်ကြေအဲ့တော့အကြောင်းပြချက်နဲ့စင်ကြေနဲ့ကနည်းနည်းတော့စင်လို့တော့ရှိတာပေါ့လေဥပမာထားတော့လူတစ်ယောက်ကဖြစ်ရနှစ်ခုဖြစ်မှာနော်ပထမဖြစ်ရကဖြစ်ရနှစ်ခုပေါ့နော်ဒီမှာ event A ရှိမယ် B ရှိမယ် A ကအဲ့ရထားနောက်ကြပါနော် woke up late B ရကြတော့အတန်းတို့အစည်းအဝေးတစ်ခုခုပေါ့ meeting တို့ပါ arrive late ပေါ့နော်နောက်ထပ်ဖြစ်ရတစ်ခုရှိမယ် car traffic နော် traffic ပေါ့အဲ့တော့ဒီလူက तू ကအခန်းထဲကိုဒီစည်းဝေးခန်းထဲကိုရောက်တာနောက်ကျမှရောက်တယ်ရောက်တဲ့ခါကျတော့ဘာဖြစ်လို့နောက်ကျလဲလို့သူ့ကိုအထက်ကလူကြီးကမေးတဲ့အခါပေါ့အဲ့ तू ကဘာပြောလဲဆိုတော့
traffic ကြောင့်မလို့နောက်ကျတာပေါ့သူအဲ့လိုပြောတော့နော်လမ်းပိတ်သွားလို့နောက်ကျတာအဲ့တော့ तू ကပြောလိုက်တာက तू ဘာအနေနဲ့ပြောလိုက်ဆိုတော့ reason အနေနဲ့ပြောလိုက်တယ်နော်ဒါပေမဲ့တကယ်တမ်းကသူ traffic ရှိတယ် traffic ရှိတဲ့ပမာဏဆိုရှေ့ကနေပြီးတော့စောစောထားပြီးတော့သွားလို့ရှင်အချိန်ပြီးရောက်နိုင်တာပဲပေါ့နော်အဲ့တော့တကယ်ဖြစ်နေတာကဒီအလဲက traffic ကြောင့်ဆိုတာထက် traffic ရှိသည်ဖြစ်စေမရှိသည်ဖြစ်စေ तू ကထရဲကနောက်ကျဒါကမှတကယ် reason ဒါပေမဲ့ तू ကတခြားဖြစ်ရမှန်တစ်ခုကိုသုံးပြီးတော့ reason ဖြစ်ယူလိုက်တယ်ပေါ့အဲ့တော့အဲ့ရထနောက်ကျရဆိုတာလည်းဒါတကယ်အမှန်ကန်တကယ်ဖြစ်တယ်ကားပိတ်တယ်ဆိုတာလည်းအမှန်တကယ်ဖြစ်တာပဲเนาะ तू မဟုတ်တာကိုလိန်ညာပြီးပြောတာမဟုတ်ဘူးဒါပေမဲ့အမှန်ကန်ပဲဖြစ်နေတဲ့ဖြစ်ရတစ်ခုကိုယူသုံးလိုက်တယ်သို့တော့တကယ် directly responsible ဖြစ်တဲ့ဟာမဟုတ်ဘူးအဲ့ဒါဟုတ်တရားနဲ့ပြောလိုက်တဲ့ဟာမျိုးပေါ့အဲ့ဒါဆိုရင် तू ကဒါကြီးက reason မဟုတ်ဘဲနဲ့ excuse ဖြစ်သွားတော့เนาะဟုတ်လား reason နဲ့ excuse နဲ့ဆိုတော့ reason တော့ reason ပဲသို့တော့ valid မဖြစ်တဲ့ reason ကိုယူသုံးပြီးတော့ကိုဖြစ်ရတဲ့တကယ်ချိတ်ဆက်မှုမရှိတာကိုယူသုံးပြီးတော့အတင်းချိတ်ပြရဆိုရင်ဒါစင်ကြေအဖြစ်အကျုံးဝင်သွားတာပေါ့လေဆိုတော့အဲ့ဒါတော့ excuse နဲ့ reason နဲ့ပေါ့ဟိုကောင်ကကြတော့justification လုပ်တယ် justify လုပ်တယ်ဆိုတာကကြတော့သူကတော့ဘာကြောင့်ဘာဖြစ်ရပါလဲဆိုတော့ reason ဘက်ကိုသွားတာအဲ့ဒါကြောင့်စောစောကဒီကောင်ဒီ justification နဲ့ထည့်ပြီးတော့အလားတူတူတယ်လို့၎င်းယူထားလိုက်လို့ရှင်စောစော excuse နဲ့ကွာတဲ့ပုံစံအဲ့ဒီတိုင်းပဲဖြစ်မယ်နော်ရလားမသိ ဟုတ်ရပါတယ် Okay other question ရှိလားနော်7နာရီလည်းခွဲတော့မယ်ဆိုတော့ recording ရလိုက်တော့